နဲ့အရသာဒါကြတော့ဒီဓာတ်ကိုအထူးကြောင်းလဲပြီးတော့မြန်မာစကားနဲ့ပြန်ပြန်မလို့တော့ဘူးလက်စီရင်းဆွဲဆိုတော့ရတာသရာကိုပဲကြည့်ရအာလေးတစ်လုံးတူအရသာလို့ပြောခေါ်အဲဒီရတာတတိမှာသူငါလူတွေကအထင်လွဲအမြင်လွဲနဲ့ယူဆနေတဲ့သဘာဝလေးဒီအထင်လွဲအမြင်လွဲနဲ့အယူဆမှားနေတဲ့သဘာဝလေးကိုအမှားရအောင်သင်ပြပေးရခြင်းဖြစ်တယ်ဒါလိုလွဲနေတယ်ဆိုရင်ဒီရတာအကျိုးချင်းအငါအစအခန်းခါဒီ၆ပါးရင်တစ်ပါးကအမိတတ်နိုင်မှအရသာလို့ဒီလိုထင်ဒါကြောင့်ဒီလိုထင်တော့ဒီ၆ပါးတစ်ပါးမတတ်နိုင်တဲ့ရတာတတ်ကြတော့အရသာမခေါ်ဘူးအရသာမရှိဘူးလို့ဒီလိုသိဒါကြောင့်အဲ့ဒီဒီလေးတွေလည်းပဲအကုန်လုံးကြက်ကြက်သားသားနားလည်သွားအောင်ငါတို့အမှားတမ်းမှားနေရပြီးပညာကြီးရဲ့ဆိုတဲ့အနည်းအားဖြင့်ဒီရတာတရုပ်ကြည့်မှန်မှန်များအရသာရှိတာကြီးတယ်ရတာတရှိတာကြီးတယ်ဒီလိုနားလည်ရဒါပေမဲ့ရတာရှိတော့စောစောပြောထားသလိုအချိုးချင်းအနာစအပန်ကားဆိုတဲ့၆ပါးတော့အမိနာမတခုခုမပြနိုင်တာဘယ်သဘောလဲဒါရတာတမထင်ရှားတဲ့သဘောလေးအားမရှိတဲ့သဘောလေးဒီလိုခေါ်ဒါကြောင့်ဒီနေ့ပြတဲ့သဘာဝအတိုင်းပရိယေတနာလေးဇာဝတင်းတော့ဘာအရသာမှမထင်ဘာအရသာမှမရှိအမှန်ကတော့ရေမာရတတ်ရှိတယ်ဒါတောက်တဲ့ပုဂ္ဂိုလ်များညူချတဲ့ပုဂ္ဂိုလ်များဒီကြာပေါ်ရေရောက်တဲ့တကယ်နဲ့ရေအရသာခံစားကြဒါကိုခံစားတဲ့ရတတ်ကလေးအတွေ့အကြုံကိုနားလေရေတို့တော့တော့အရသာရှိတယ်မရှိဘူးဆိုတော့ဒုက္ခကပြောရေတော့လေရငါနဲ့နေဘူးကျေးရလာလို့ဒီတဲ့အမတမကျေးရကြည်လင်းတဲ့ရိုးရှင်ဝင်ရေတော့လေရအရသာရှိလိုက်တာပြောကြပြောလားပြောရတယ်ဆရာဒါကြီးတဲ့အဲ့ဒီလိုမိမိဆရာမတွေ့ပြီးတော့ရတတ်ရှိမှန်းတာဒီသောရပြောတဲ့အချိုးချင်းငါးစအခန်းခါးတဲ့၆ပန်းတစ်ပါးအမိမတတ်နိုင်တော့အရသာမရှိဘူးပဲမှတ်ဒါကြောင့်ရုပ်တရားမှန်မှန်ရရေရုပ်ဖြစ်ဖြစ်မိမိတို့သာဝဉာဏကအသက်ထင်ရှားရှိတဲ့ရုပ်တွေအဝဉာဏကအသက်မဲ့တဲ့တောတောင်ကြီးကြီးတုံးတိုင်းအစရှိတဲ့အရာဝတ္ထုအစုကြီးတွေမြင်မြင်ရရတတ်ရေရုပ်မှမသိကောင်းဘူးရတတ်အငြင်းကြီးရှိဘာလို့ကြည့်ကြလာတဲ့ပတိယဝတ္တိသောဝါရဆိုတဲ့ဓာတ်ကြီးတွေကမာဘု၄ပါးရဲ့အခုကြလာတဲ့ဝိညာဉ်ကဏ္ဍရတာဒီတော့သူ့နောင်နာဩဇာပေါင်းလိုက်တဲ့7ပါးအဲ့ဒီရုပ်တဲ့7ပါးကတစ်ခုနဲ့တစ်ခုခွဲလို့ပါလို့မရကောင်းတဲ့ရုပ်တဲ့7ပါးတရားကိုတစ်ခုရှိရင်အကုန်ရှိတယ်လို့ဒီလိုသိရတစ်ခုပြည့်တယ်တစ်ခုပြည့်ရင်အကုန်ပြည့်တယ်ဘာဖြစ်လို့ဒီရုပ်တဲ့7ပါးဟာတစ်ခုနဲ့တစ်ခုတစ်ခုချင်းနှစ်ခုချင်းသုံးခုချင်းဆိုကြလို့ခွဲပြီးတော့မဖြစ်ကောင်းဒီရုပ်တဲ့7ပါးအများကြီးတွေ့ရကြည့်နေဒါကြောင့်ဒီရုပ်တဲ့7ပါးထဲမှာအခုကြနေတဲ့သဘာဝရတာတတ်တယ်သူတစ်ပါးရဲ့မရှိဘူးရှိတယ်လို့ညင်းကြမလို့ပါဘူးဒါကြောင့်အသက်ထင်ရှားရှိတဲ့သာဝဉာဏကအသက်မရှိတဲ့အဝဉာဏကမြင်မြင်နဲ့ရုပ်ဝတ္ထုအစုစုမှာ၎င်းရတာတတ်ပြီးအကြည့်အဝရှိတယ်ဆိုတော့ကိုယ်ကနားလည်ထားအချိုးချင်းအငါစအဖန်ကားဆိုတဲ့၆ပါးသောအမိနာမတစ်ခုခုပြနိုင်ပြီဖြစ်စေမပြနိုင်ပြီဖြစ်စေပြောနိုင်ပြီဖြစ်စေမပြောနိုင်ပြီဖြစ်စေအမှန်ကရတာလည်းပြရမယ်ဒါပြီးတော့တမန်လေးကရှင်းပြထားတဲ့သေဝတတာရခေါ်ထားတဲ့လျှာအလယ်မှာကာဖြင့်ပြုလုပ်ထားတဲ့ကာစီမံပေးရဲ့ကာမဇပတာရအကြည့်အကျရှိတယ်အဲ့ဒီအကျိုးကြီးလာပြီးတော့ထိတာတိုက်တတ်တဲ့သဘောဒီကြာရတာတတ်ပေးတော့ဒီနေ့ရပြကြတဲ့လည်းပဲဒီသက္ခုပတာရတို့သောတာပတာရကာဏပတာရသေဝပတာရကာယပတာရဆိုတဲ့ပတာရ၅ခုအကျိုး၅ခုခေါ်ပါ
မျက်စိအကြည့်တဲ့နားအကြည့်တဲ့နားကောင်းအကြည့်လျှာအကြည့်ကိုယ်ကြည့်ဟောဒါအကြည့်ရုပ်ကြည့်တယ်အကုန်လုံးဒါတန်ကြည့်လို့ပေးထားတဲ့ကံရအကြည့်ရုပ်ကလေးကိုကံရဓမ္မံအဲဒီကံရပတာရခေါ်တဲ့အကြည့်ရုပ်ကလေးရဲ့ကြည်ရင်အရေးချင်တာပေါ့ကြည်ရင်အရေးချင်တာပေါ့ဆိုတော့လောကအိမ်သုံးတာတဲ့မှန်ကြတော့သူလည်းကြည်လို့အရေးချင်တာပေါ့သူကတော့ဗာလဲဆိုတော့ယူပါရုံဆိုတဲ့အသေးတစ်ခုတည်းထင်ကောင်းအိမ်လုံးနေတဲ့လူငါလူတကာလုံးနေတဲ့ကြည့်နေတဲ့မှန်ကြတော့ဘာထင်ကြလဲမေးအရေးဝိနဆိုတဲ့အသေးပဲထင်ကောင်းဟုတ်လားဟုတ်ကဲ့ဆရာယူပါရုံဆိုတဲ့အသေးပဲထင်ကောင်းဒီတမျိုးအပြင်အတန်ဆိုတဲ့အရေးထင်ကောင်းရဲ့မထင်ကောင်းပါဘူးဆရာအနတ်ဆိုတဲ့အရေးကထင်ကောင်းမထင်ကောင်းပါဘူးဆရာအရသာဆိုတဲ့အရေးကထင်ကောင်းမထင်ကောင်းပါဘူးဆရာထင်ကောင်းနော်ဟုတ်ကဲ့ဆရာဒီအိမ်မှာသုံးကြမှန်ကြတော့ဒါကလူလုံးကြတဲ့မှန်သုံးကြတဲ့အရေးတစ်ခုပဲထင်ကောင်းဘယ်အရေးတော့ယူပါယုံဝိနတ္တခေါ်တဲ့အသေးထင်တယ်ဒါကြောင့်လူကြသွားရင်လူရိပ်ထင်တယ်ခွေးကြသွားခွေးထင်တယ်တန်ပြည့်စီနာဖန်တီးထားတဲ့ကာမဇပတာရခေါ်ထားတဲ့မှန်နေကြတော့ဒါကငါမျိုးခွေကဖန်ဆင်းထားတဲ့တန်ကမျက်စိဆိုတဲ့အကြည်မှန်လေးကြတော့သောတော့အိမ်မှာရှိတဲ့မှန်တဲ့အတူတူပါနော်ဟုတ်ကဲ့ဆရာမြင်ကောင်းတဲ့မြင်ရတယ်ဆိုတော့ဝိနယူပါအောင်အစိတ်ဒီမှန်တဲ့အကုန်ချင်းဒါကြောင့်မျက်စိရှိမှလူလျှောက်သွားရင်လူရိပ်ခြင်းနဲ့ကိုယ်လျှောက်သွားရင်ခွေးခြင်းနဲ့တုံထားရင်တုံးရခြင်းနဲ့တိုင်ထားရင်တိုင်ရခြင်းနော်ဟုတ်ကဲ့ဆရာဒါတော့အိမ်မှာကြည့်နေမှန်တယ်မတူလိုက်သိပါတယ်ဆရာဒီတော့တခါလောတပဒါရဆိုတဲ့နာအကြည်မှန်လေးကြတော့သောတော်ပြတဲ့ဝိနဆိုတဲ့အစိတ်ကိုသင်လို့ဖြစ်ပါမဖြစ်ပါဘူးဆရာလို့ကြတော့အတန်ဆိုတဲ့အေးလာတင်အောင်နော်ဟုတ်ကဲ့ဆရာအဲ့ဒါသူ့မှန်တဲ့သူ့ရည်ဒါတန်ကလုတ်ပြီးတာလေအနဆန်းကြီးဒီတော့ဒါနဆိုတဲ့နှာကောင်းအကြည်မှန်လေးကြတော့အခုနောက်ကြတဲ့အတန်ရေးတွေအစိတ်တွေသင်ကောင်းအောင်လားမသင်ကောင်းပါဘူးဆရာသူ့ကြဒါရေးတွေအနအရေးပဲထင်အနတ်ဆိုတဲ့ခန္ဓာကိုအေးလာတယ်နော်ဟုတ်ကဲ့ဆရာဒါကြောင့်အနတ်ကောင်းတယ်ဆိုးတယ်နဲ့သူသိတယ်နာနေပွေးတယ်ပုတ်တယ်ဟောင်းနေစက်တယ်ဟောဒီခန္ဓာပဒါရအကြည်မှန်လာအကြည်မှန်ကြတော့အနတ်ကြီးလာခြင်းလေဒါကိုဇေဝပဒါရဆိုတဲ့လျှာအလေရရှိတဲ့ကာမကြအကြည်မှန်ကြတော့သောသောပြောတဲ့အသိရိတ်တွေအတ္တရိတ်တွေအနတ်ရိတ်တွေသင်လို့ဖြစ်ပါမလားမဖြစ်ပါဘူးဆရာသိကြတဲ့ဘာရိတ်တွေရပါဆိုတဲ့အရာကအေးလားထင်ပါလေအရာကအေးလားထင်နော်ဟုတ်ကဲ့ဒီအရေးအေးလို့ပြောကြတဲ့စကားတွေဒုတိယရုပ်တရားဖြင့်နားတဲ့လက်ခံမှခံမယ်လို့အမှန်ကတော့ဒီလိုမျက်စိမြင်နေတဲ့ယူပါယုံအဆင့်တွေပေါ့နော်ဟုတ်ကဲ့ဆရာဒါတွေရဲ့ဒုတိယမြင်တာကဘယ်နဲ့မြင်လဲဆိုတော့လူတွေမြင်တဲ့ယောက်ျားမိန်းမတွေမြင်တဲ့ပုဂ္ဂိုလ်တော်တွေမြင်တဲ့တုံတိုင်းမြင်တဲ့အကောင်အထည်တွေမြင်တဲ့အတုံးအလုံးအခဲတွေမြင်တယ်လို့ဒီလိုမြင်တော့မြင်တဲ့အတိုင်းကြီးအတုံးလုံးအခဲအကောင်အထည်ထိပြတန်တယ်နဲ့မှတ်အမှန်ကတော့အရေးပါပဲတန်းနဲ့ဆရာကိုကြည့်တော့ဘာရှိနော်ဟုတ်ကဲ့ဆရာမြင်ကောင်းတဲ့သဘောမို့လားဟုတ်ကဲ့ဆရာဒီသဘောကြီးဒါအေးတဲ့ဒီလိုပဲမှန်ဖြစ်နေတဲ့အေးကြွားကန်ကြည့်တော့မတွေ့ပါမလားမတွေ့ပါဘူးဆရာမင်းရဲ့မြင်ပြန်စမ်းကြည့်ပါမှန်တဲ့ရမင်းရဲ့ဘုံလားပေါ်ပါတယ်ဆရာတော့အဲ့ဒီအေးကြွားကန်တော့မင်းတွေ့ရလားမတွေ့ပါဘူးဆရာဒါတော့ဟိုတော့အေးကပေါ်နေပါနော်ဟုတ်ကဲ့ဆရာဒီဒါကြောင့်မင်းတို့ရဲ့ရက်စီအကြည်မှန်လေးလားပေါ်တယ်ညအရေးကြီးဒါဝိနယူပါတော့အသေးကြီးတယ်ဒါရဲ့ဒုလိတိသင်ထားတာဒါအကောင်အထည်ကြီးအတုံးလုံးခဲကြီးအထီးပြကဏ္ဍနီဟုတ်ကဲ့ဟုတ်ကဲ့ဆရာဒီလိုသင်ထားတယ်အကောင်အထည်အထီးပြကဏ္ဍအတုံးလုံးခဲဆိုတော့တိုင်ကြည့်ရှိပါမလားမရှိပါဘူးဆရာမရှိပါဘူးအေးကတိုင်ကြည့်မရှိဒါရောက်ဒီရုပ်တတ်မှာပြီးချာချာပြတ်သားလိုက်ပေါ်ဒီတပါးချင်းသဘောတရားဆိုင်အောင်သင်ပြီးနောက်တော့ဒီရုပ်တတ်ချင်းမှာပေါင်းမိလာတဲ့ခါကျတော့မိလို့ဉာဏ်ဘယ်လိုမြင်လာမလဲအကုန်လုံးအတုံးအလုံးအခဲအထီးပြကဏ္ဍအပေါ်မှအရေးဖတ်ဒါတွေအကုန်ပြောက်သဘောတက်တဲ့ကလေးဆိုတဲ့အထီးကိုရောက်လာနော်ဟုတ်ကဲ့ဆရာအဲ့ဒါကခဏကြည်တယ်ခဏပြောက်တယ်ခေါ်တယ်ဒါမှပရမအတိသိလာတယ်ခေါ်တယ်ကျင်းရတိတွေလွတ်သွားပြီကျင်းသွားပြီဒီလိုခေါ်တယ်အဲ့ဒီအတိအမြင်ရောက်ပြီလို့ဒါလေးတွေဆက်တဲ့ကလေးနဲ့ကလုံးချင်းရှင်းပေးနေတာပြောသေးတာကြီးကဒီမျက်စိအကြည်မှန်လေးမြင်လိုက်တော့အတုံးလုံးခဲအကောင်ခဲတွေထင်တယ်မြင်တဲ့ဒီလိုရှိတယ်လို့မှတ်ဒါပြီးတော့တွားတိုင်ပြီးတော့အကောင်တွေအတုံးလို့အထီးပြတယ်နဲ့တွေ့ပါမလားမတွေ့ပါဘူးဆရာမတွေ့ပါဘူးတွားရှိနေရင်ဒါပတိတတ်ပြီးတော့ဘောပြောမလားဟုတ်ကဲ့ဆရာမြင်နိုင်ကတော့ယူပါအောင်အသိမလားဘောဟုတ်ကဲ့ဆရာအဲဒါမှန်တဲ့ပေါ်ရဲ့အရေးနဲ့ကျူးလို့ဒါကြောင့်ဝိနဆိုတဲ့ယူပါအောင်အသိကြီးတတ္တတခါလာရင်တတ္တဆိုတဲ့
Soda Patara, a Chimani, Latin, Atlantic, Atlango, Ayenio. Then the Atlango, Atlan Ayemoy, Atlan, I don't know care of you, Mother. Mahoba, Bogu, Atlango, Panka, you Yaran over, no? Okay, Dara Sima, the Dudanga. They are to Atlantic, areas and to have time to Zibabu. Asian Atlantura, Soda Patara, a Chimani, King on it, you can do it. The Mola, okay, the Gala Gana Bagara to it. Now, a Chimani Latina, a Naye. We cannot do it, a Naye, saying a program, no other Dolly. Panakaruna, Muide, Peloniru, no? Hogasa, Muide to the Kana Yudia, Panakaru, Jimula, Senuarisha, and Namuna the Kuba were Didian, Dimara, and Yadbo, Hogasa, he died in Nakama, Nanya. Nangaune, Nanaya, Nanazura, and then the water the Cleveland, Yadiga, Mabaino. The analogy about it, I don't know, okay, account, TD, Tana, Tom, Tom, Unit Motra, Ayaudu, Asudi, Kibura, Kibarasha, a good visit at the Pramaja, Nali, of course, a village, Kajara, Hangaru, Gisali. And Nasura, I don't know, okay, my Siamia, Kanapatara, a team man, Labi, to that, Tida. The whole subject, and now you clear. That another now, Hogasa, I see another in the love. Two hours here, Manian boy, very tired of the Kanabadara today. I see money like the 18 that Tija Kaja, no? Hogasa. Kuradiga that you got the Kalaya. There is a mini shower, dingy, Sure, Chinning, and a subject Panekar. Daria, Aminama Adi. The other day, a young Comakia, Doga, a juicy way you heard in Yama, a name of Warren, a Tablar, and you heard a Juna. Ninko Moody, Matisi, a Juna, to be a Gavauti, Linia, Majiri Sadi, so made by Eric Yana, a Yada, Nuda, Andila, Palu, a Senkore, now Hogasa, there was Sadio, a Madali direct. Now that the Majiri Yaga and the Tudania, Namiadi, Saudi, Saida, Dari, Sawa, Genji, Senehi, they will get. Now, Hogasa, Amada, Tungal, Tudawara, you got a ninja to this. Malua, Yaga, a Sayana is not a Churu Nima, Menina was a Loga Nico William Sibu, Loga, a duty was heard, and Niamet, and Udinara, and a case of Nina. Now, Hogasa, Eraja, see, Kabaudi, Udinaya, Kamadit, Nizama, Alulia, Poela. The view would land out. Sagan that you say your Siabo dinner Kajaro. He had a do a chin Korea, he had a do a two Korea, he had a do a castle. He had a do a pan Korea, he had a do a nan Korea, he had a do a saco. You these are I'm not an already village of Janet, New Yap, Nico Musi. Now, Hogasa, Peter and look at these our side and the other thing in your Yanko Wamasiro. Now look at these Latino and Amana Dara Leniro. You share my Ladiro, saying one Badarazo, a team man lima. Do that, take that, take that, let us see though. The Bonia looked at the yard that league good. So what, you're a chin, a two, a sa, a pan, a cow, Saudado, and Inaman. Called Namotara, no? Hogasa, Tamaria do Yabore, Pali, Atagani de Gracia, Santa Wuti do Panetta, Radloa, Ambilati, Nami, Gododi, Wuridapo, and a Mazagama. Santa Wuti do Toto, Wutu, a Tidra, like Sido, Radloa. I don't know a care of more a year, Loma, Siafu, Mayalo. The Bonia said that Nami, Sido. Yada Dago Amida di Nami a chain assassino Amido chain Amida di Amila Adi Aridrabad a chain assassino Amido chain Aridrabi a chu Anna a pan a sa a car no Hogasa Nada to Saran Brana Biaga Salvado Yad Cookie Garo di Salvada Sana Biaga Ari Salvani Piatu Saka think that in a Larian. Maybe the Salu Divita, Mangana, Jara, Niji, Javo, denied. Benelia.
ငံပြတယ် ဟုတ်ကဲ့ဆရာ ကြားဘူးလား ကြားရပါတယ်ဆရာ ငံပြတယ်နေရလား ဟုတ်ကဲ့ဆရာ ဒါရတရားလို့လုံးဝမချွေပဲနဲ့ချွေကညာလေးတာတဲ့အရေးဖက်ကလေးရှားပေါ်တင်လိုက်တော့ညီးလိုက်တော့ဘာပြောလဲ ချိုပြပြလေးနေပါတယ် ဩချွေမြညာဒီလိုလား ဟုတ်ကဲ့ဆရာ ဒါလည်းသင်္ကေတပညာပဲခုနရလာတဲ့6တန်းကနေပြီးတော့ဆွဲထွက်လာတဲ့စကလုံးကြီးနော် ဟုတ်ကဲ့ဆရာ ညီကြရေးဟောဒီစာလေးဘယ်နဲ့နေတော့ဟာချွေမြညာလေးနေတယ်ဆိုတော့တစ်ဖက်ကဘယ်နဲ့နားလဲအချိုးအစီကြီးမဟုတ်ဘူးမသိဘူးလား သိပါတယ်ဆရာ ကျန်တဲ့ကြောင့်နားလည်မှုကြောင့်ဒီလိုပညာလုံးကြီးတွေထုတ်ဒါနောက်ပိုင်းရတဲ့ဒုจิตငံပြကြလေးချူမြညာလေးနော် ဟုတ်ကဲ့ဆရာ ဟုတ်ကဲ့ ဟုတ်ကဲ့ဆရာ အဲ့ဒါလေးတော့ငါတော့နားလေတာငံပြကြလေးဆိုတာသိမငံလို့ငံညာလေးဆိုငံပြကြလေးပြောတယ်ဒါကြောင့်လို့သိမချူရတဲ့ချူမြညာလေးအဲ့ဒါလည်းငါနားလေမင်းငါမပြောမင်းလည်းနားလေပြောဖန်တွက်သွားကြီးတပါး သိပါဦးဆရာ မင်းလည်းဒီငါလည်းဒီနော် ဟုတ်ကဲ့ဆရာ အဲ့ဒါတွေကနောက်ပေါ်လာတဲ့ပညာလုံးကြီးပေါ့ကွာနော် ဟုတ်ကဲ့ဆရာ ပညာဆိုတာတရားနဲ့တရားနားလည်မှုရှိအောင်ဒီလိုပဲသမုတ်လာကြတာပဲဒါပဲတို့လူများလည်းနားလေလာတယ်တစ်စစကားတစ်ဆင်အားဖြင့်ချိုများကလည်းဒီပြီးပြီတရားလို့မချိုးတင်ရလို့မချိုးဘူးချိုးကညာလေးဒီလိုမလား ဟုတ်ကဲ့ဆရာ ငံကြရလေးဆိုရင်လည်းဟာစားလို့မငါဘူးကငံကညာလေးငံနဲ့ပြောအောင်လေးဒီရပါမျိုးပြောတာဟဲ့တရားကလည်းနားလေလား နားလဲပါတ ဒီ ယ် အဲ့ဒါတခြားဟုတ်ပါဘူးလို့ပညာဆိုတာတရားနဲ့တရားသိစေမှုအတွက်အားဖြင့်ကျိုးမဆိုပြမုတ်တဲ့စကလုံးလေးတွေဒါပညာလုံးခေါ်ပါလေနော် ဟုတ်ကဲ့ဆရာ ဒါကြောင့်ဟိုကတက္ကနာဆရာပြသွားတာဒီအချိုးချင်းငါးစအဖန်ခါဆိုတဲ့6ပါးသောရတာတတခြားဟုတ်ပါဘူးတဲ့ရတာမှတ်မိပါနဲ့တဲ့မင်းတို့ကလေးဆရာတော်မှာတင်လို့ဒီမှာပကာရဆိုတဲ့တန်ရအကြီးမှန်လေးမှလာပြီးတော့ထိလိုက်တယ်ခိုက်လိုက်တယ်ဆိုရင်ပဲမင်းတို့ကသိလာနော် ဟုတ်ကဲ့ဆရာ သိလာတဲ့သဘာဝဒါပါလို့ဆိုရတာတတ်ပဲအဲ့ဒီရတာတတ်ကိုအမိနာမအားဖြင့်တိုင်းချပြီးတော့မှတ်သားစေခြင်းအကျိုးငါဆိုတော့သင်္ကေတပညာကြီးထားလို့ဒါအကျိုးဒါအချင်းဒါအငန်းဒါအစဒါအပန်းဒါအခါဒါမလား ဟုတ်ကဲ့ဆရာ ဒီဒါကြောင့်တန်တဝိထုတော်ထိုးထိုးလို့ဝိထု၌ရှိသောရသောဝရတာတတ်ကိုသာလျှင်အမိလာတိနာမိအချင်းအစရသောအမိတို့ဖြင့်ဝါအချင်းအကျိုးအငန်းအစအခါအခါဟူသောအမိတို့ဖြင့်ဘဂဝတာမြတ်စွာဘုရားသခင်ကိုရောမြတ်ဒီဘုဒ္ဓဟောကြားတော်မူ၏ဣတိဣတုဝိရိဒဘောပြာ၏အဲ့ဒီအချိုးချင်းအငါစအခါခါဆိုတဲ့ဒီသင်္ကေတပညာဖြင့်အမှားသားထားတာဒါမှရတာလို့ဒီလိုမမှတ်နဲ့တဲ့အမှန်ကတော့ဒါထိုးထိုးဝိတ္တိပစ္စည်းမှာပါလာတဲ့ရတာတတ်ရဲ့အနည်းအနေအားဖြင့်ပြည့်ညတ်ထားတဲ့သဘာဝလေးဒီလိုမဟုတ်လား ဟုတ်ကဲ့ဆရာ အဲ့ဒါအင်းနဲ့သင်ကြားတယ်ဒါကဒုလိယဒါနဲ့ကောင်းပါပြီရတာတဘယ်လိုမှလဲရတာတဒိမပတာရခေါ်ထားတဲ့သောဘုရားပြောတဲ့ကံဖြင့်ပြုလို့ရတော့ကံကြအကြီးမှန်လေးမှလာခြင်းတဲ့အရေးနော် ဟုတ်ကဲ့ဆရာ ဒီအေးရတာရတာတပဲဒီနေ့ဘယ်နဲ့လို့ပြီးပါမလဲသိကြပေါ့ဒါမစ္စရာဘောဆင်းရဲသေးတင်လိုက်နော် ဟုတ်ကဲ့ဆရာ ဆင်းရဲမှာပါတဲ့ရတာတနဲ့မစ္စရာမှာရှိတဲ့ကာမဇပတာရအကြီးရုပ်နဲ့တော့မတိုက်ဘူးလား တိုက်ပါလေဆရာ တိုက်တော့ဘာပေါ်လာ အချွေကပေါ်လာပါလေ ဟောရဒီလေ ရကတာပေါ်လာပါလေ အဲ့ဒီရတာတာမင်းချူရတဲ့သမုတ်ထားတယ်မဟုတ်လား ဟုတ်ကဲ့ဆရာ အဲ့ဒါရတာနော် ဟုတ်ကဲ့ဆရာ ကိုယ်တို့ချင်းချင်းတာရတာပဲအဲ့ဒီရတာတတ်တယ်ရတာရုပ်နဲ့မဲ့ဇုံဝပတာရဆိုတဲ့ကံဇအကြီးမှန်းနဲ့တက်လိုက်တယ်တိုက်ရ တိုက်ပါလေဆရာ ကျင်တဲ့ဆိုတိုက်ရပေါ့ ဟုတ်ကဲ့ဆရာ တိုက်တော့ဘာလေးပေါ်လာ စိတ်ကလေးပေါ်လာပါလေ ဒီအဲ့လိုလိုသားမှာနော် ဟုတ်ကဲ့ဆရာ စိတ်ကလေးပေါ်လာ ဟုတ်ကဲ့ဆရာ စိတ်ကလေးကတော့ရိုးရိုးပေါ်ပါနော် ဟုတ်ကဲ့ဆရာ စိတ်ကလေးကသူကဘာလုပ်တိုက်စိတ်ဆိုတာဘာလုပ်တိုက်အာယုပြီးရစီပါလေ ဟောအာယုပြီးတယ် ဟုတ်ကဲ့ဆရာ ဟောဒီစိတ်ကလေးရ ဟုတ်ကဲ့ဆရာ ဒီစိတ်ကလေးပေါ်လာတယ် ပေါ်လာပါလေဆ ဒီ ရာ ဒါနဲ့သူကသူလည်းပေါ်လာသူကသိတယ် ပြီးပါလေဆရာ ဘယ်နဲ့ဒီချိုးရဲလားကျိုးလား ဟုတ်ကဲ့ဆရာ ဒီချိုးရဲသူသိတယ်နော် ဟုတ်ကဲ့ဆရာ ဩရကတဆိုတဲ့အာယုလေးသူသိတယ်ပေါ့ ပြီးပါလေဆရာ ဒါပေမဲ့ဒီစိတ်ကလေးကိုစိတ်ကလေးအတိုင်းနဲ့မထားဘဲနဲ့ဘာအညီလေးတက်ခဲ့တယ် ဇေဝဝိညာဉ်တို့အမိတတ်ပါလေ ဩစိတ်ဝဝิญဉ်စိတ်ကိုအညီတက်တယ် ဟုတ်ကဲ့ဆရာ ဘာဖြစ်လို့ဒီစိတ်ကလေးရိုးလေးကဇိမ်ဝဝิญဉ်ဆိုဇိမ်ဝတာဘာကြောင့်တက်ပါလိမ့်ဒီတော့ငါမပြောနေငါဒီညာဝါထွားပြီနေ မေးကြပါဆရာ ကဲဒီစိတ်ကလေးက
ဒေဝပဒါရဆိုတဲ့ကာမဇအတိယုတ်ကလေးဒီဖြစ်သလားလာတိုက်တဲ့ရတာတအမိပြုဖြစ်သလားလာတိုက်တဲ့ရတာဓာတ်ကိုအမိပြုဖြစ်ပါလေမတော်ရတာဝิญဉ်လို့ခေါ်ပါလားကွာဒီမှာကအားလိုက်ပါပြီတော့နော်စီနဲ့လက်ကတက်လိုက်တော့အတန်ထွက်တယ်လားထွက်ပါလေဆရာအတန်တော့ဟုတ်ကဲ့ဆရာအဲ့ဒီအတန်ကိုဘုသူလံဘဲဝအတန်လို့အမြင်ပေးနဲ့ဘာတန်ခေါ်လဲစီတံလို့ခေါ်ပါအဲ့ဒီစီတံလို့အမြင်တတ်တယ်ကွာဟောအဲ့ဒီကြောင့်အားရကောင်းဟောဒီကောင်းစီရမြည်လို့ဒီအတန်ဘလူပြီးဖြစ်တော့စီအိုမီဖြစ်ပါလေဆရာဟောဒါကြောင့်သူမီဖြစ်တဲ့ဝိတ္တိရဲ့အနိဒခေါ်တယ်လားဟုတ်ကဲ့ဆရာလက်ကတန်လေးနဲ့ခေါ်သလားမခေါ်ပါဘူးဆရာအဲ့လိုမခေါ်ဘူးလက်ကလာအတန်မထွက်လို့ပါလက်ကမှအတန်မပြီးလို့ပါပြီးမဖြစ်လို့လားဟုတ်ကဲ့ဆရာဒါတော့မင်းသဘောကျရဲ့လားရှင်းပါလေဆရာဒါမှမရှင်းလည်းမင်းတော့ကွာလက်ချက်သုံးချက်ထားရဖောက်ဖို့ကောင်းတယ်စီပြီးတဲ့အခါကျတော့စီမျက်နှာချင်းကတ်နာတယ်စီတန်ဟိမ့်ရလေးစီပြီးတယ်လားရှိပါလေဆရာလက်ကတန်ကတ်နာတယ်တော့မရှိပါဘူးဆရာငကိုလေဟုတ်ကဲ့ဆရာဟောဒါနဲ့ဒီအတန်ဟာဘယ်နည်းဖြစ်တာတော့စီတန်မီဖြစ်ပါလေဆရာစီနည်းဖြစ်တယ်လားဟုတ်ကဲ့ဆရာဒါကြောင့်သူ့ဘာတန်ခေါ်တယ်စီတန်လို့ခေါ်ပါလေဟောသူနည်းဖြစ်တဲ့ဝိတ္တုရဲ့အညီလေးတက်ခေါ်တယ်လားဟုတ်ကဲ့ဆရာစီတန်ပေါ့ဟုတ်ကဲ့ဆရာအကယ်တမ်းဒီလက်ကညာဒီအတန်လေးပြီးဖြစ်လို့ရှိရင်ဘယ်နဲ့ခေါ်မလဲလက်ကတန်လို့ခေါ်ပါမယ်ဒီခုလက်ကတန်ခေါ်ရလားမခေါ်ပါဘူးဆရာဒါတော့မင်းနားလေနားလေပါလေကောင်းပါပြီအခုဒီချိန်မှာပဒါရဆိုတဲ့ကာမဇရုပ်ကလေးနဲ့ပဒါရရုပ်ကလေးနဲ့ရတာဆိုတဲ့ဓာတ်ကြီးနဲ့သွားတိုက်လိုက်လားတိုက်ပါလေဆရာဒါလေးပေါ်လာတယ်စိတ်ကလေးပေါ်လာပါလေစိတ်ကလေးရိုးရိုးပေါ့ဟုတ်ကဲ့ဆရာဒီကလေးအာယုံပြတ်တယ်ပေါ့သိတတ်ပါလေဆရာအာယုံပြတ်တယ်လို့စိတ်ခေါ်တာပေါ့ဟုတ်ကဲ့ဆရာသူပေါ်လာကြမှာကြာမငါလာထိရဲ့ရတာတချိုးရဲခြင်းနဲ့ငါနဲ့စတဲ့ဖန်နဲ့ခါတယ်သူပြောနေတယ်လားဟုတ်ကဲ့ဆရာဒါဒီစိတ်ကလေးပြီးတာပေါ့ပြီးပါလေဆရာဒီစိတ်ကလေးရိုးရိုးကိုဘာကြောင့်သေဝဝิญဉ်စိတ်ဝิญဉ်ဆိုတာစိတ်ခေါ်ပါဘာလို့သေဝဝิญဉ်စိတ်လို့အမည်ပေးအာယုသိတယ်လို့ဒီဝဝင်စိတ်လို့ပြောရတယ်အာယုသိတယ်ဝิญဉ်ဘောပါစိတ်ဆိုတာဝิญဉ်ပဲဘာလို့ချိန်ပါဆိုအမိတတ်ပြီခက်ခဲအမိကြည့်ရအဲခက်ဝิญဉ်ဒါကိုတို့လေးလက်ထက်မှာကြားပြီးတော့မှတ်လာထားရခက်ဝิญဉ်စိတ်တဲ့ဆန်းလက်ဆမ်းပါကွာဒီစိတ်ကလေးဘယ်အမိပြုဖြစ်လဲရတာကိုအမိပြုဖြစ်ပါမလျှော့ဘူးရချိန်မှာပတာရမှာပြီးဖြစ်တဲ့ပုဂ္ဂိုလ်လားဟုတ်ပါရဲ့ကြာအမေသဘောကျတဲ့ရောရိပ်ရောနော်စီတယ်လည်းမတူဘူးလားဟုတ်ပါရဲ့ကြာအမေလေးအောကြကောင်းတယ်ဆိုတော့ကြာချိန်မှာပတာရမှာပြီးဖြစ်တယ်လားဟုတ်ကဲ့ကြာစီတယ်လည်းမတူဘူးလားတူပါရဲ့ကြာဒီကလေးဦးစီပြီးငါထပ်တယ်လည်းနဲ့ဒါငါပြောတယ်အဲ့ဒါကိုသူပြတ်သွားမတူအခုကပြတ်လာပါပြတ်လာပါရဲ့ကြာကောင်းပါပြီကောင်းမှတ်တာအဲသူမြည်ဖြစ်တဲ့ချိန်မှာပတာရရဲ့အညီလေးချိန်မှာဆိုတဲ့အညီလေးယူခေါ်တာပေါ့ဟုတ်ကဲ့ကြာဒါဒီစိတ်ကလေးရိုးစိတ်ကလေးလို့ဝิญဉ်လို့မခေါ်ဘဲနဲ့ချိန်မှာဝิญဉ်စိတ်လို့ခေါ်တယ်ဟုတ်ကဲ့ကြာအေးဒါလည်းကြည့်ပဲအဲ့ဒီချိန်မှာဝิญဉ်စိတ်ကချိန်မှာပတာရမှာရတတ်ကလေးလာတိုက်ရင်သူသိရဲ့လားသိပါတယ်ကြာမှတ်ပြီမှတ်မိပါတယ်ကြာအေးအဲ့ဒါလေးပတ်တာပါကွာဒီလိုဒီဝိညာဉ်ခန္ဓာရတာဩဇာဆိုတဲ့တက်လေးပါမှာတက်လေးပါတော့အကုန်သဘောတည်းတည်းကြီးပဲသဘောတရားတက်တယ်နော်ဟုတ်ကဲ့ကြာဒါဖြစ်ဖြစ်ကိုင်လို့လည်းမဖြစ်ယူလို့လည်းမရအတုံးလုံးခဲလည်းမဟုတ်အတိပြတန်တန်လည်းမဟုတ်အပေါ်မှအရေးဖလည်းမဟုတ်အကောင်တယ်လည်းမဟုတ်အကြီးငယ်အရွယ်အားကြီးလည်းမပြောနဲ့ဆိုတော့အသိခဲ့တဲ့ဓာတ်ကြီးဘာနဲ့မှတ်ရပါမလဲလို့မြတ်စွာဘုရားကိုယ်တော်ကဒါမှတ်ကြောင်းလက္ခဏာမှတ်เสียရပေးပါမှတ်တယ်ဟုတ်ကဲ့ကြာဝိနတတုံးလည်းဘယ်လိုသိရခန္ဓာတကြလည်းဘယ်လိုသိပါလဲအခုရတာတက်လာကြရတာတက်ဒါဖြင့်ကိုယ်တို့ပြောလို့မဖြစ်ယူလို့မရကြည့်လို့မမြတ်အတုံးလို့အခဲအပေါ်မှာအရေးဖတ်မှာမဟုတ်ပါဘူးလို့ဆိုတော့သဘောတရားတက်တဲ့ကလေးဆိုတော့အသိမခဲ့ဘူးလားခဲ့ပါတယ်ကြာအဲ့ဒီအသိခဲ့တဲ့မြတ်စွာဘုရားကိုယ်တော်ကဒီဓာတ်ကိုသိရင်မှတ်ကြောင်းလက္ခဏာမှတ်เสียလေးမှတ်ထားသို့မလားဟုတ်ကဲ့ကြာမှတ်ကြလေးကဘာပြီးတယ်ဆိုတော့ဒေဝပฏิဟနာလက္ခဏောရသောယတတ္တိဒေဝပฏิဟနာလက္ခဏောဒေ
ဝပတာရကာမဇအကြည်မှန်လေးမှာထိခိုက်တတ်သောလက္ခဏာရှိဟောနားလေနားလဲပါလေဆရာဇေဝပတာရအကြည်မှန်လာပြီးတော့ထိခိုက်တတ်တယ်လားဟုတ်ကဲ့ဆရာပฏิခဏနလက္ခဏောထိခိုက်ခြင်းလက္ခဏာဒါဒီရတ္တကလေးကတို့ဘယ်နဲ့လို့ကြည့်ပါဆိုတော့ရှားဝတင်းကြည့်ပြီးတာပေါ့သို့မဟုတ်လားဟုတ်ကဲ့ဆရာရှားဝတင်းကြည့်သို့တော့ဆိုတော့ဇေဝပတာရဆိုတဲ့ကံကြတတ်မှလည်းမထိလားထိပါလေဆရာထိတယ်ထိပါလေဆရာဟောသိတာကတော့တခြားဟုတ်ပါဘူးတဲ့ထိချင်းသိလားဆိုတော့မဟုတ်ပါဘူးသူတို့နှစ်ခုထိလိုက်တယ်ဆိုရင်စိတ်ကလေးပေါ်လာပေါ့ဒါတော့ဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီစိတ်ကလေးကသိရပါဘူးနော်ဟုတ်ကဲ့ဆရာဒါနဲ့ထိတယ်နဲ့စိတ်ကလေးပေါ်တဲ့မရှိမနှောင်းအဲ့နဲ့မြန်နေနော်ဟုတ်ကဲ့ဆရာထိရင်သိပေါ့သိတာလို့စိတ်သူတို့ရုပ်လို့ချင်းထိတာနဲ့ဇေဝပတာရလည်းရုပ်ဟိုရတ္တတက်ကလည်းရုပ်ချင်းထိတာနဲ့ဘယ်လိုသိလဲဆိုသိတာစိတ်ကလေးပေါ့အမေဒါနဲ့ထိချင်းသိတယ်သိလားသိပါတယ်ဆရာထိချင်းသိဆိုတော့ထိချင်းဒီစိတ်ပေါ်လာလို့ပေါ့ကွာဒါတော့ဟုတ်လားဟုတ်ကဲ့ဆရာဒီစိတ်ကလေးဘယ်နဲ့ပေါ်ပါလိမ့်ပေါ်တာအဆန်းလားလို့မရှိမနှောင်းပေးကြကြည့်ရမှာဒါကြဆရာပြတဲ့ဥပမာလေးတည်းကြားကြည့်လက်ကနဲ့စီမျက်နှာပြင်နဲ့ခတ်လိုက်စီမျက်နှာပြင်နဲ့လက်ကနဲ့ခတ်ပြီးမှတောင်းတခါကြာမှအတန်ပေါ်သလားမပေါ်ပါဘူးဆရာဒါတော့ပေါ်ခတ်ပေါ်ပါတယ်ဆရာခတ်ချင်းပေါ်နော်ဟုတ်ကဲ့ဆရာထိကျင်နေတဲ့အတန်ထွက်လာဘူးလားထွက်လာပါတယ်ဆရာဒီပမာလိုပါပဲကွာဒီနဲ့ဒီသုံးပတာရဆိုတဲ့ကံစအကြည်မှန်နဲ့ခုနရတာတန်းရတာတက်ကလည်းရုပ်ပဲမဟုတ်လားရုပ်ပါပဲဆရာကံစခုနသုံးပတာရလည်းရုပ်ပဲမဟုတ်လားဟုတ်ကဲ့ဆရာအဲ့ဒါရုပ်ဖြစ်တိုက်အဲ့ဒီတိုက်တဲ့ရုပ်တွေထဲမှာကိုယ်ရဲ့ဒီလိုဒီခန်းလေးနဲ့နေပြီးတော့ဒါတွေမှတ်ထားမှာဟိုကလာတိုက်တဲ့ရတာဆိုတဲ့အတူချင်းအငါစအဖန်ခါလို့အမိတတ်တဲ့ရတာလဲကြည့်ကြည့်တဲ့ရတာရဲ့ဒီကူတဲ့လာတိုက်တာမဟုတ်ဘူးတဲ့နော်ဟုတ်ကဲ့ဆရာအလူတွေပါတော့ငါပြောရမယ်ငါပြောတယ်ရတာတခုရှိရင်ဘာတွေရှိရမလဲဘာတတ်တွေရှိရမလဲခွဲလို့ခေါ်လို့မရကောင်းတဲ့တတ်တွေဘလူပတိတေတော့ပတိအာဝတေတော့ဝါရောပြီးတော့ဝိနကန္နရသပါဩဇာပါဟောရှိခုဟုတ်ကဲ့ဆရာနားလည်လားနားလည်ပါပြီဩရတ္တလာတိုက်ကျန်တဲ့9ပါးကတွဲရတာနော်ဟုတ်ကဲ့ဆရာသူတို့ကတပေါင်းနဲ့နေတာမဟုတ်လားတပေါင်းနဲ့ပါပဲတခုချင်းနဲ့ဖွဲ့ကြည့်ကောင်းရဲ့မဖြစ်ပါဘူးဆရာမဖြစ်ဘူးကွာဒီပတိယဝတ္တိသောဝါယောဝိနကန္နယတ္တဩဇာဆိုတဲ့ရုပ်တဲ့7ပါးဒါအထက်ကလောက်7ပါးပေါ့နော်ဟုတ်ကဲ့ဆရာသူတို့ကတခါအာယုန်နေဘောကရုပ်လို့တခါခေါ်ပြန်တယ်အာယုန်နေဘောကရုပ်လို့ခေါ်တာရုပ်7ပါးဆိုတော့ကြောက်ပါတစ်ပါးချင်းနှစ်ပါးချင်းခွဲလို့ဘယ်တော့ခါမှမဖြစ်ကောင်းဘူးတဲ့7ပါးတစ်ပေါင်းနဲ့ဖြစ်အတူပြည့်တယ်နားလည်ဟုတ်ကဲ့ဆရာဒါတို့ဒီရှာမလာခြင်းတော့ရလာတဲ့လာတဲ့ကျန်တဲ့ဓာတ်9ပါးထင်းရတာထင်းပါလေဆရာအမွေမထင်းပါဘူးဆရာအဲ့ဒီလိုလူစမ်းပါကွာအဲ့ကျန်တဲ့9ပါးကလောင်းတဲ့ထင်းတော့ကျန်တဲ့9ပါးမပါလို့မနေဘူးလားနေပါတယ်ဆရာအဲ့မပါလို့လားဆိုတော့ပါတယ်ကျန်တဲ့9ပါးကအာသီနော်ဟုတ်ကဲ့ဆရာရတာတကလွန်ကျဲလို့ရတာရုပ်ပဲလာထင်းတယ်သို့မလားဟုတ်ကဲ့ဆရာတနည်းရတာကထင်ကောင်းတဲ့ချိန်မှာပတာရမို့လို့ရတာရုပ်ကထင်ကောင်းတယ်နားလည်လားဟုတ်ကဲ့ဆရာမျက်စိမြင်တော့ဝိနတ်တတ်ဆိုတာလေဝိနတ်တတ်တကားနဲ့လာဖြစ်သလားမဖြစ်ပါဘူးဆရာဘယ်နှပါလာဖြစ်7ပါးလုံးလာဖြစ်ပါ7ပါးတော့ဘယ်လိုဝိနတ်ပထဝီအာဝတ္တိသောဝါယောဝိနကန္နယတ္တဩဇာပါ7ပါးလုံးလာဖြစ်နေလားလာဖြစ်ပါလေဒါပေမဲ့မျက်စိမှာထင်ကောင်းတဲ့ဒီရုပ်တဲ့7ပါးထဲမှာထင်ကောင်းတဲ့ရုပ်ကဘယ်နှပါးပါတပါးတည်းပါပါတယ်ဆရာဘယ်လိုတော့ဝိနတတ်ပါဒါကျန်9ပါးမပါလို့ဖြစ်နေဘူးလားဖြစ်နေပါတယ်ဆရာဒါလည်းပါတယ်လားပါပါတယ်ဆရာမှတ်တာဒီရုပ်တဲ့7ပါးဒီတပါးနဲ့ဘယ်တော့မှခွဲပြီးတော့မဖြစ်ဘူးလို့အဲ့ဒါလေးတစ်ထိတာမှတ်တယ်နော်ဟုတ်ကဲ့ဆရာရဲ့ဒိဋ္ဌိကဘာနားရဒီကာမဇ္ဇဓမ္မပြုပြင်ထားတာကစက္ခုဒီဝေနဆိုတဲ့တတ်ကလုံးထင်မှုဟုတ်ပါလားဟုတ်ကဲ့ဆရာမောဒဒီတတ္တဆိုတဲ့အတန်တလုံးထင်မှုဟုတ်ပါလားဟုတ်ကဲ့ဆရာခန္ဓာဒီခန္ဓာဆိုတဲ့အနတ်ရုပ်တလုံးထင်မှုဟုတ်ပါလားဟုတ်ကဲ့ဆရာဇေဝါဒီရတာဆိုတဲ့တတ်တလုံးထင်မှုစီမံထားတဲ့ကာမဇ္ဇဓမ္မပုဂ္ဂူလားဟုတ်ပါတယ်ဆရာကျန်တဲ့ဒီထင်ကောင်းပါမလားမထင်ကောင်းပါဘူးဆရာမထင်ကောင်းလို့မထင်တာပါတော့ပါတော့ပါပါတယ်ဆရာဒီအဲ့ဒါလေးပတ်ဒါကြည့်တော့ဇေဝပဒါနဆိုတဲ့လျာကြီးလေးမှာလာပြီးထင်လိုက်ထင်ရတာတက်လာတယ်နော်ဟုတ်ကဲ့ဆရာသူလိုက်တာရှင်းလိုက်တာငါလိုက်တာဆက်လိုက်တာဖန်လိုက်တာခါလိုက်ဘာပဲပြောရတာရတာပဲသူချင်းနော်ဟုတ်ကဲ့ဆရာရှာမလာတိရတာပဲရှာလာတိတဲ့ဆိုဘယ်တတ်တုံးပြီးရတာတက်မှဒီကောင်းနေအားကြောင့်ဇေဝပဒါနဆိုတဲ့ကာမဇ္ဇအကြည်မှန်ကိုကကံစီမံပြီးရတာရုပ်ချင်းဘူး
အရသာဒီတော့အရေးချင်ဖို့ဒီလိုဟုတ်လား ဟုတ်ကဲ့ဆရာ ဒီလိုတည်းချင်ဖို့လား မဟုတ်ပါဘူး ဟုတ်ပါဘူးဒါကြောင့်ရတာတဲ့ချင်ဖို့သတ်မှဆိုတော့ရတာကိုလာချင်တာပေါ့နော် ဟုတ်ကဲ့ဆရာ ရတာကိုလာချင်တာဒီပြင်တက်ခွန်းပါငုတ်နေဘူးလား လုံးနေပါလေဆရာ မပါဘူးမနေဘူးလား နေပါလေဆရာ ဒါကြောင့်မပါတဲ့နေသလား မနေပါဘူးဆရာ ပါရရဲ့လား ပါပါလေဆရာ ဒီဒါကြောင့်ပတိရတဲ့ဒီတော့ဝဏခန္ဓာယတ္တဩဇာဆိုတဲ့၎င်းရုပ်တဲ့7ပါးဒီတပါးချင်းခွဲရဘယ်တော့မဖြစ်တပါးပြည့်လိုက်ရင်ဒီတပါးကိုလက္ခဏာအားဖြင့်ပြည့်လိုက်ရင်ငါချာလာကြည့်တဲ့ယတ္တငါချာလာကြည့်တဲ့ယတ္တသို့မလား ဟုတ်ကဲ့ဆရာ ယတ္တဆိုရတဲ့ကျန်တဲ့ဓာတ်9ပါးပါတပေါင်းနဲ့ပါလာတယ်သို့မလား ဟုတ်ကဲ့ဆရာ အဲ့ဒါလေးနားလည်ထားဒါဒီရုပ်တဲ့7ပါးကိုဖိပြီးတော့ပြနေရုပ်တဲ့7ပါးပြက်သားသားနားလည်သွားလို့ရှိရင်ဒုလူစုဒီ30ကိုအကုန်လုံးခြုံပြီးတော့ဝေဘာနိုင်တယ်ဉာဏ်နဲ့ရှိနေနော် ဟုတ်ကဲ့ဆရာ အကုန်လုံးခြုံဝေဘာနိုင်တယ်ဉာဏ်လင်းသွားပြီဉာဏ်ပွင့်သွားပြီ30ကိုအကုန်ခြုံပြီးသက်ရှိတဲ့နဲ့လက်ရှိရုပ်နဲ့လက်မဲ့ရုပ်ဒီနှစ်ခုပြင်ပါရှိသေးတယ် ဘာမှမရှိပါဘူးဆ ဒါ ရာ လည်းရှိတယ်ပေါ့ ဟုတ်ကဲ့ဆရာ ဒီအတောင်းလုံးအကောင်တဲ့အဖြစ်ပြတဏ္ဍတုံးတိုင်းတော့တောင်းရည်တွေပုတ်တာရှိညာဘုံလို့လာကြီးအကုန်လုံး30ကိုအကုန်ခြုံပြီးတော့ရတဲ့မျက်စိပေးပြီးတော့ဉာဏ်နဲ့ရထားတဲ့ဉာဏ်နဲ့ဝေဘာရင်ကုံရောနော် ဟုတ်ကဲ့ဆရာ ဒီနေရာကြည့်ကြည့်အခုပြောနေတဲ့ရုပ်တက်7ပါးပဲရှိတာပဲနော် ဟုတ်ကဲ့ဆရာ ဟုတ်လောရတကူအကုန်စုပုံလိုက်ကြတယ်ရေတွက်ကြည့်ရုပ်တက်7ပါးပဲရှိတယ်ဘာမှမရှိသူတို့မြင်သိလာမှာနော် ဟုတ်ကဲ့ဆရာ ဒီအဲ့ဒီခါကျမှပိုးပြီးတော့တန်ဖိုးရှိသူတို့သိလာကြတော့လည်းလောရတကူအကုန်ခြုံကြည့်လိုက်ရင်ရုပ်တက်7ပါးပဲရှိတယ်ဆိုတဲ့အသိဉာဏ်လည်းရောက်ပြီးတော့သူ30ကုန်းအကုန်လုံးတော့လောရကြီးလည်းပဲလုံညဖြစ်သွားရောဟုတ်လား ဟုတ်ကဲ့ဆရာ လုံညဖြစ်ပါကြဘာကြောက်ပါ ခဏပြောက်သွားပါလေ လုံညဖြစ်ပါစေခဏတော့ပါတယ်လား ဟုတ်ကဲ့ဆရာ အမှားရင်းလည်းပြောခဏတော့ပါဆိုပြောတော့ကိုဒိုးလေးဘာတွေကြောက်ပါပြောတော့အမိတ်ကြည့်တော့လုံညဖြစ်ပါပြီလုံထိပ်ပါပြီအားရကြောက်ခဏကြပါခေါ်ဟောလာဥကဘော ခဏဆိုတော့ဘာမှမရှိပါဘူး ဟောရခဏဆိုတာဒုက္ခမှာအကြီးရတယ်ခဏဆိုတာအတုံးလို့အကောင်ကလေးခဏခေါ်တာဗောကွာဟုတ်ကဲ့လို့အကောင်တဲ့ ပုဂ္ဂိုလ်တော်ပျောက်သွားပါပြီ အဲ့ဒီလိခမှာကနော် ဟုတ်ကဲ့ဆရာ လှုံစိတ်သွားတယ်လောကကြီးလှုံသွားတယ်ဆိုတော့ခုတော့လောကကြီးမှာမဲ့လူတွေနဲ့ဒီမှာတွေဘုံဘုံမှာသတ္တဝါတွေမရှိဘူးလား ရှိပါတယ်ဆရာ ခုနရုပ်တဲ့ရှင်မပြီးလာတဲ့ကရုပ်တဲ့ရှင်မနဲ့ဖြတ်ပြီးဝေဖန်တော့လောကကြီးမှာလူတွေနဲ့ဒီမှာတွေခွေးဝဲကြက်နေဆိုတော့သဝဉာဏ်နဲ့ကအသက်ရှိတဲ့သရဝါတွေတုံးတိုက်တော့တော်ရည်တွေပုတ်တာတွေရှိသေးရဲ့ မရှိတော့ပါဘူးဆရာ ကြောက်တော့လား ပျောက်သွားပါတယ်ဆရာ ဒါတွေရောက်လာဟောဘာရောက်လာမှန်းဒီဘာလို့မလုပ်ဒီဒုက္ခအကြီးသားကြီးခုနပုဂ္ဂိုလ်တော်တုံးတိုက်နေတော့ကြောက်တိုင်းလောကကြီးကြောက်တိုင်းရော ပျောက်သွားပါပြီဆရာ သူတို့ကြောက်တော့ဒါတွေရောက်လာတော့ဒါတွေရှိနေရော သဘောတရားလုံးဝလေးရရှိပါ ရှိကြပြီလေဒါလည်းတက်တက်တော့ ရုပ်တဲ့ရှိပါ အေးဟုတ်ရုပ်တက်7ပါးပဲရှိတော့တယ်လား ဟုတ်ကဲ့ဆရာ ရှိလည်းမရုပ်ပဲရှိတော့တယ်ရုပ်တက်7ပါးပဲရှိတော့တယ်ဘယ်ကြည့်ဟဲ့ ဟုတ်ကဲ့ဆရာ ဒါရုပ်တက်7ပါးရှိတော့တုံးနေတဲ့ဒီကြောက်ကြလားအကောင်တွေကြောက်လားရုပ်တက်7ပါးရှိတယ်ဆိုတော့သိလာတဲ့အသိညာရုပ်တက်7ပါးသဘောတရားတက်တယ်ဆိုတော့အကောင်တွေဒီပြတ်မှန်တယ်ရှိသေးရဲ့လား မရှိတော့ပါဘူးဆရာ အဲ့လိုကြောက်သွားတာကိုဒါလုံညဖြစ်သွားတယ်လုံညတော့လောကအဝိကတိမောဂရာဇဗရာသတော့အတ္တတိဒိဋ္ဌိဥိဇဧဝမိစ္ဆသရောတိယမောဂရာဇတို့ဘုရားဘုရားခေါ်သွားတာစိတ္တမောဂရာဇလှုပ်လို့ရွမြင်သမျှဆိုတဲ့လူတွေနတ်တွေဇမားတွေခွေးဝဲကြက်နဲ့အကောင်အထည်ဖြစ်ပြတဏ္ဍာအပြင်သင်ရှားသွားလာနေကြတဲ့သတ္တလောကကြီးကိုလုံညတော့လုံညပြောင်းအလောကတုပညာမျက်စိမမြင်မြောင်ကြည့်ရှိပါတော့ပညာမျက်စိတက်ပြီးကြည်စမ်းနဲ့ခြေသားဒီကျုပ်လူရနဲ့အကောင်အထည်တွေပုဂ္ဂိုလ်တွေတရားဝါတွေယောက်ျားမိန်းမတွေ30ကိုအကုန်လုံးရှိတယ်နဲ့ခဏလောက်ထားတဲ့တတ္တလောကကြီးတကူလုံညဖြစ်ပေါင်းကြည်စမ်းနော် ဟုတ်ကဲ့ဆရာ အဲ့ဒီဓာတ်7ပါးမှာနားလေဒီတတ္တလောကကြီးလုံညပြောင်းကြည့်ရဖြစ်ပါမလား မဖြစ်ပါဘူးဆရာ မျက်စိပိတ်ထားဖို့ရှိမမြင်နေတာကြီးနော် ဟုတ်ကဲ့ဆရာ ကြည့်တော့ပုဂ္ဂိုလ်တွေမြင်မှာပေါ့
မြင်ဘူးလားကွာမြင်ပါလေဆရာဒါပခိညက်နေနော်ဟုတ်ကဲ့ဆရာသုံးနေတိုင်းမြင်ပါပေါ့သုံးနေတိုင်းမြင်ပါမြင်ဘူးလားမြင်ပါလေဆရာဘယ်နဲ့လုပ်ကြည့်ပါမလို့လှုပ်လို့ရအကောင်တွေသွားလာရောက်ဝဲထောက်ကစားတော့နေကြတာဒီတတ္တဝအနန္တတွေသင်္ချာရှိတာတုံးတိုင်တော့တယ်သမုဒ္ဒရာသင်္ချာရှိဝိတ္တိပစ္စည်းတွေသင်္ချာရှိဒါကြီးလုံးဝသုံးစိတ်ကြောက်ွယ်တော့လုံရပြောင်ရှိတာဆိုလို့ဒီရုပ်တဲ့ရှင်ပါကသဘောတရားတဲ့အနေလေးနဲ့ရောက်အောင်သင်ကြတတ်တော့လုံမှမှုမရှိဘယ်နဲ့ကြည့်ပါဖြစ်ပါမလားမဖြစ်ပါဘူးဆရာကြောက်ပါမလားမပြောက်ပါဘူးဆရာဘယ်တော့မှကြောက်ပါဘူးဒါခုဒီရုပ်တဲ့ရှင်ပါကိုချီးမွမ်းပြီးတော့တလုံးချင်းရှင်းရှင်းပြတဲ့သဘောရှိခုဒါမဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီသဘောရှိခုလည်းပြီလားသဘောတရားတဲ့ဆိုတော့အကောင်တွေပြောက်အပုံမွားလေးမှမရှိဘူးကြီးရဲ့မရှိပါဘူးဆရာဘာမှမရှိဘာလို့ရှိလဲဆိုတော့သဘောရှိခုပဲနော်ဟုတ်ကဲ့ဆရာအဲ့ဒီအပညာလေးဆိုင်တော့လာမယ်အဲ့ဒီအပညာလေးကြာတော့ဒုတိယဘာကျလဲဆိုဟာဒီပပရိစ္ဆေဉာဏ်ရပြီနော်ဟုတ်ကဲ့ဆရာဒီပပရိစ္ဆေဉာဏ်ရပြီဘာမှလို့ပြောတော့ဇက်ကရပုရဏခေါ်တော့ဘူးလေယုတ်တရားကြီးသဘောတရားဆိုင်အောင်သဘာဝအနေအချင်းထိုးရည်တို့သိနေကြပြီဟုတ်လားဟုတ်ကဲ့ဆရာအဲ့ဒီပြီးတော့လည်းပညာဖြစ်ပါနော်ဟုတ်ကဲ့ဆရာဒါမှပညာဒီပညာမှပညာဖြစ်ပညာမှန်ခေါ်အဲ့ဒါပညာပဲတဲ့ဟုတ်လားဟုတ်ကဲ့ဆရာနန္တရားဆိုတာကတော့ဒီလောက်အတုံးအလုံးအခဲအကောင်အထည်အနေအချင်းသူငါလူတကာမဆွဲပါဘူးမယူဆပါဘူးဘာလို့လဲနန္ဆိုတာအကြီးတော့နန္တခေါ်တာဒါဆိုလို့ဆိုစိတ်စိတ်တွေမင်းတို့လိုဖြစ်နေစိတ်ကလေးတွေပေါ့နော်ဟုတ်ကဲ့ဆရာစိတ်တွေရောစိတ်တွေလည်းနားလဲပါလားစိတ်စိတ်တိတ်ကြတော့လူမနဲ့ကလေးတွေကစပြီးပါတယ်တန်ငယ်မင်းဖြစ်နေတဲ့စိတ်ကလေးတွေမသိလားအသိတာပေါ့စိတ်ရှိလို့ပေါ့ဗျာတော့စိတ်ကထိုးလိုက်စိတ်ကကောင်းလိုက်စိတ်တူလိုက်စိတ်ကြည်လိုက်ဟုတ်လားဟုတ်ကဲ့ဆရာဒီကောင်ကအဲ့ဒီတကယ်မင်းဖြစ်နေတဲ့စိတ်ကြီးဒီလားမဟုတ်အဲ့ဒါအတုံးလုံးခဲလေးတွေလားအဖြူပြအဝါလေးတွေလားပြင်သူကြောက်ဟုတ်လားအဘာမလို့ကြာဘာအကြောင်းရောက်ပြောမလားဟုတ်ကဲ့ဆရာဒါကြတော့လူတွေနဲ့ပြီးပါဒါပြင်စိတ်စိတ်တွေခေါ်ကြတဲ့နန္တရားကြတော့အတုံးလုံးအခေအတိဒသနာအန္တရားကြီးခဏပြည့်ညက်ကြီးကမရှိပါဘူးငကိုရဲ့ပြူပြီးရည်ကြီးနော်ဟုတ်ကဲ့ဆရာဒါနန္ကြတော့ပြည့်အကြံခင်းဟောဒီရုပ်ကြတော့လူငါငါဘုံသုံးပါရှိတဲ့အတ္တပုဒ်ပြင်ပညာမျက်စိတတ်တော်များပညာမျက်စိလုံးဝမရှိထားတော့တုံးနေနဲ့တုံးမှတ်တာတိုင်နေနဲ့တိုင်မှတ်တာလူနေနဲ့လူမှတ်တာအကောင်တယ်နေနဲ့အကောင်တယ်မှတ်တာအတိကျတန်တန်နေနဲ့အတိကျတန်တန်မှတ်တာမဟုတ်ဘူးလားမှတ်ပါတယ်ဆရာအေးအဲ့ဒီရုပ်တကြီးကအစီအမွှသိမလွယ်လာဘူးအခင်းအနာခက်ခဲတဲ့တရားကြီးခေါ်အဲ့ဒီရုပ်တဲ့ရှင်ပါကိုရုပ်တရားကိုပြက်လာတာနဲ့ချီးမွှပြီးတော့သဘောတက်ကလေးစိုက်သွားအောင်မြင်တတ်သင်တတ်မှာတဲ့ဒီလိုမြင်များသင်များတော့အဲ့ဒါပညာရှိပညာမှာခေါ်ပါလေသမာဓိဉာဏ်ပညာနော်ဟုတ်ကဲ့ဆရာသူကပညာရှိအမှန်တန်ဖို့ရှိဒါကတရားရိယာတို့ပြကြတယ်ပညာရဲ့လက္ခဏာတို့ရတ္တတို့ပြစ္စုပ္ပန်တို့ပဋ္ဌာန်းတို့နော်ဟုတ်ကဲ့ဆရာဘယ်လိုတန်ဖို့ရှိတဲ့ပညာလဲသမထဘာပฏิဝိရလက္ခဏာပညာသူတို့ကခေါ်တော်မူတဲ့ယုတ်တရားနံတရားကိုသဘောအားဖြင့်သဘောရောက်အောင်ထွေး၍ပြီးတတ်တယ်တဲ့လက္ခဏာနော်ဟုတ်ကဲ့ဆရာဒါလည်းဘုရားဒေသဓမ္မနာသဘာဝပဋိစ္ဆာရကမောဟန္တာကာရဝိတ္တသနာရသဒါဒီပညာဆိုတဲ့စေတသိက်ကဒီပညာကဘာနဲ့လုပ်တာလူကိစ္စပြောသားမှာဆိုတော့ဒေသဓမ္မနာထိုးမြတ်စွာဘုရားကိုရောမြတ်ဟောတော်မူတဲ့ယုတ်ဓမ္မနန္ဓမတရားတို့ကိုတဲ့သဘာဝပဋိစ္ဆာရကမောဟန္တာကာရဝိတ္တမနာရသဘာဝကသဘောတရားဖြစ်ပဋိစ္ဆာရကမမျောဖုံးသွားတာအဲ့ဒီယုတ်တရားနန္တဲ့သဘောတရားဖြစ်တဲ့ကလေးကိုအသိဉာဏ်မပေါ်ဖုံးတာဘယ်လိုဖုံးလို့မောဟန္တာကာရမောဟတိတော့အမိုက်တိုက်ကြီးဒါလေဟုတ်ကဲ့ဆရာအဲ့တော့အဟောကြတော့အဲဒီမြတ်စွာဘုရားကိုရောမြတ်ခေါ်တော်မူရဲ့ယုတ်တရားနံတရားနှစ်ပါးကိုသဘောမြတ်တက်တဲ့ကလေးဆိုတဲ့အပညာမပေါ်ထွက်အောင်ဒီလိုမျိုးလုံးလုံးကြီးမပြည့်အောင်ဖုံးကွယ်ထားတဲ့မောဟပြုတော့အမိုက်တိုက်ကြီးအမိုက်မှောင်တိုက်ကြီးဟောဒီပညာကဖြည့်စည်းတတ်တဲ့တတ်ရှိတယ်နော်ဟုတ်ကဲ့ဆရာဒါဖြင့်ဒီလိုမျိုးဒီယုတ်လုံးနံတလုံးမှာပြက်သားသားအတိတ်ရဲ့အားဖြင့်သဘောတရားလေးစိုက်သွားအောင်ယထာတုဒ္ဒဉာဏ်ကြီးပေါ်ထွက်လာအောင်မသိအောင်ဘယ်လိုလုပ်ပါလိမ့်မောဟပြုတော့အမှောင်တိုက်ကြီးကဖုံးထားပြီဟုတ်မလားဟုတ်ကဲ့ဆရာသိအောင်ဘယ်လိုလုပ်ပါလိမ့်ဟောဒီပညာဆိုတဲ့စေတသိက်က၎င်းယုတ်တဘာဝနံတဘာဝလေးသဘောတရားဆက်အောင်မသိအောင်ဖုံးကွယ်ထားတော့အဝိဇ္ဇာပြုတော့မှောင်တိုက်ကြီးကိုဖြည့်ဆည်းနိုင်တယ်ဒီကြည့်လို့ဒီဒါလေဟုတ်ကဲ့ဆရာဒါပြတ်တတ်ပြီတဲ့သူကကိစ္စလေ
ဘယ်လိုလဲ ဟုတ်ကဲ့ဗျာ အဲ့တိစ္ဆာလက္ခဏာရတ္တဆိုတဲ့တိစ္ဆာကလက္ခဏာရတ္တပစ္စုပ္ပန်အတ္တမောပစ္စုပ္ပန်နာဆိုတော့မတူမဖုံးလွှမ်းတော့အဓိပ္ပာယ်လေးရှိရှိချင်းပညာညာရလာပြီဆိုမှတူနဲ့ဖုံးလွှမ်းခြင်းမရှိတော့ဘူးတဲ့တူမဖြစ်တော့ဘယ်လိုတူလဲလို့ဘုရားဟောတာတဲ့တရားဟုတ်မှဟုတ်ပါကသဘောကျတဲ့ကိစ္စကမှန်မှမှန်ပါကပြောလို့ကဒုနာကြားနေရဘာမှမရှိဘူးသဘောလားရှိတယ်ဆိုပြီးတဲ့ဟုတ်ချင်မှဟုတ်မှာအမှုံမွားလေးနဲ့ရှိသေးတာသိရဲ့နော်ဟုတ်ကဲ့ဗျာအဲ့လိုကိုယ်တဲ့တဝက်ဒီတဲ့တဝက်လုံချင်းကြောင်ချင်းဆိုတဲ့အတရားကြီးတူရတဲ့သဘောဟောဒီပညာဆိုတဲ့အသိဉာဏ်နဲ့ပေါ်လာလုံးဝမရှိတော့ပါဘူးအဲ့မင်းတို့ရှိသေးလားကပတိတဲ့အမှုံမွားလေးနဲ့ရှိသေးမရှိပါဘူးဗျာရှိတယ်လို့နဲ့ဒွေသွားရှိသေးလားမရှိပါဘူးဗျာမတိမချအောင်မရှိပါဘူးဗျာဩဒီတာဖြစ်ပါပြီပေါ့ဟုတ်ကဲ့ဗျာဒီမရေမရလည်းမဟုတ်ဘူးဇဝေဇွာလည်းမဟုတ်ဘူးမတိမချလည်းမဟုတ်ဘူးနော်ဟုတ်ကဲ့ဗျာရေရာရာသေးသေးချာချာဒီလိုသိပြတ်လာဒါလူဘုတတ်ကြည့်တယ်ဆိုခုနကပြညာတတ်တယ်အဲ့လိုညာအချင်းစစ်စစ်ခြင်းတဲ့သဘောအဲ့ဒါသူဒီပညာဆိုတဲ့စေတသိက်တစ်လုံးကဒီပညာဆိုတဲ့တရားကြီးဖြစ်လာအနည်းဆုံးသောအကြောင်းဘူးလဲဆိုတော့သမာဓိပဋ္ဌာန်ကသမာဓိကအနည်းဆုံးသောအကြောင်းသမာဓိကြီးဖြစ်တာဘယ်လိုလဲဟုတ်ကဲ့ဗျာသမာဓိဆိုတာဘာလဲအာယုံတစ်ပါးပြတ်မသွားပဲနဲ့တခုတည်းစိုက်ပြီးတော့အာယုံယူတာဒါသမာဓိခေါ်နော်ဟုတ်ကဲ့ဗျာအာယုဆိုတာလက္ခဏာသမာဓိဆိုတာပြတ်နေတဲ့သဘောတရားမရှိတာတဲ့ဟုတ်လားဟုတ်ကဲ့ဗျာဒီငင်းနေတဲ့သဘောဒါသမာဓိဒါပေမဲ့ဒီပညာဆိုတဲ့စေတသိက်ပေါ်ထွက်လာလို့မင်းတို့ကပထဝီဓာတ်တစ်လုံးကိုပြတ်သားနဲ့အတုံးလုံးထဲတွေကြောက်အပုံမားတွေကြောက်အရေးဖတ်တွေကြောက်ပြီးတော့သဘောတက်ကလေးရောက်လာအောင်အသိဉာဏ်ဆိုတဲ့ပညာပေါ်လာသမာဓိကနီးစွာတော့အကြောင်းအနည်းဆုံးတော့အကြောင်းဆိုတော့ဘယ်သမာဓိကြီးဖြစ်ပါလိမ့်ဘယ်သမာဓိကြီးဖြစ်ရေအားကျလာအားကျကြာကျလေးနဲ့ဆိုတာသွားပြီးတော့လုံတဲ့နေရာဆက်နေတဲ့နေရာပေါ့သမာဓိကပြီးတာကြီးထူတော်သေးသလားမထူတော်ပါဘူးဆရာသူကလူရာကူလာတဲ့အေးတာအကြောင်းကြလာပြီးတော့ပြန်လာတယ်ပေါ့နော်ဟုတ်ကဲ့ဆရာဒီရက်သင်္ကြန်ပြတာပေးတဲ့ဝတ္တန္တပုဂ္ဂိုလ်ရဲ့ဆိုးတဲ့ဘုရားအထိတ်ရတ္တအာယုံအိမ်ပြန်သွားတာကြီးအကြောင်းဝယ်ပြရောက်သွားတာကြီးကိုမျိုးကြီးရောက်တာဒါမင်းတို့စိတ်ကအင်္ဂါဉာဏ်တော့ဒါဖြစ်တယ်လို့ငါပြောဖြစ်တယ်လို့ပြောစိတ်ကတော့ဉာဏ်လဲဆွမ်းတော်ဝယ်လေးတိုင်ဘုရားကိုယ်တော်ဆွမ်းတော်ကနော်ဟုတ်ကဲ့ဆရာဆွမ်းတော်ဝယ်လေးမြောက်ပြီးတော့ဘုရားကိုယ်တော်ဆွမ်းတော်ကတဲ့အစကတ်တော့ဘုရားအရေးရှိကိုတဲ့အချိန်လေးအချိန်လေးဘုရားရှိခိုးလည်းသိပြီးတော့ကျေရုံမရတော့အချိန်လေးမှအခါ60လောက်ကတ်နော်ဟုတ်ကဲ့ဆရာအချိန်ရအဲ့လိုထပ်ပြီးမျက်စိကခရနောက်ကကျွတ်ဆောက်ကလေးတော့မျက်စိကစိုက်တယ်ခရပထမတော့ဘုရားကြည့်နာဘောဆွမ်းတော်ဝယ်လေးတိုင်နော်ဟုတ်ကဲ့ဆရာပြီးတော့ဆွမ်းတော်တင်စားနေတဲ့ကျွတ်ကလေးကတိုင်ကြားရကနေပြီးတော့ထွက်လိုက်ဝင်လိုက်လို့ဒီကအချိန်ရချင်းကြောင်းဝင်มาပြီးတော့လစ်လိုက်ရင်ခေါင်းပြပြူးလိုက်ရောနော်ဟုတ်ကဲ့ဆရာအဲ့ဒါကဆိုတော့အချိန်တရားနဲ့အဲ့ဒီကျွတ်ကလေးခေါင်းပြပြူးကြည့်လိုက်တာအာရုံကတ်သွားစိတ်တုံးနှမ်းများနဲ့ဘုရားကြီးကြောက်သွားပြီးကျွတ်စီရောက်သွားပြီနော်ဟုတ်ကဲ့ဆရာပြီးတော့အချိန်တရားနေဘယ်ကူးလဲဆိုတော့အချိန်တရားပြူးကြည့်ဟောဖြစ်သွားနားရလားဟုတ်ကဲ့ဆရာမများဘူးလားများပါတယ်ဆရာအဲ့ဒီပြည်ကြီးနဲ့အတော်ကြီးကြောင်နေပြီးမှတတိတစ်ခါပြန်လိုက်တော့ဘုရားရဲ့တစ်ခါပြန်လဲအစိမ့်ရပြီနော်ဟုတ်ကဲ့ဆရာအဲ့ဒီစိတ်ကအနန္တတတ်တယ်ဒါတရားနိုင်မှတော့ဘုရားရှိခိုးနေမှတော့တချို့မေးရမယ်ဘုရားရှိခိုးဆုံးအောင်ခိုးရကြလားဘုရားရှိခိုးဆုံးမှုရလားမေးလိုက်တစ်ဖက်ကတော့ဒေါ်လာပြီအဖျားရှိခိုးတော့ဘယ်ဘုရားရှိခိုးမဆုံးမှလည်းကိုကြက်တယ်ဘုရားရှိခိုးဆုံးအောင်ခိုးတာမဟုတ်ဘူးတချို့လည်းဘုရားရှိခိုးရတဲ့လက်ကိုကြည့်တော့အစဉ်ကြီးအစပြီးတော့ထိုးသွားလိုက်တာအစကတော့ကြက်ပြီးတိုင်းညက်နဲ့ပြေးနေတော့အကုန်ဆောက်ဆိုပါနော်ဟုတ်ကဲ့ဆရာစိတ်ကဘယ်ရောက်ရံမှုဝံမှုရောက်သွားတယ်အေးအင်းရာရောက်သွားတယ်ဈေးရောက်သွားတယ်မျိုးရွာရောက်သွားတယ်ဘုန်းကြီးကြီးရောက်သွားတယ်ရောက်ဘူးလားရောက်ပါတယ်ဆရာအဲ့ဒါအပြားကကြတော့မင်းညာဘုညာလေးကချမ်းသာများရောက်ရပါလို့အရှင်ပြကြတယ်ရှေ့ထိုးရှာမရှိမှဘုရားကိုဆုံးမပြီနော်ဟုတ်ကဲ့ဆရာဘုရားကကုန်းပြီးတော့ဥထားတယ်ဒါဘုရားကိုဆုံးအောင်ခိုးဘူးရလားလို့ပြောလို့မေးဆုံးအောင်ခိုးတတ်ကြလားလို့မေးဟုတ်ကလားဟုတ်ကဲ့ဆရာအဲ့ဒါတစ်ထိုင်နဲ့ဒီလူကတော့ဘုရားကိုဒါနဲ့ရောက်ချင်ရောက်သွားတယ်အာယုကစိတ်ကလေးအင်းနဲ့စိတ်နဲ့ညောင်းလားမြန်မာလေးဆရာအဲ့ဒါစိတ်အဲ့စိတ်ရကတ်ပြီနော်ဟုတ်ကဲ့ဆရာဒါကြောင့်ဒီသမာဓိဆိုတာတဲ့
အဲ့ဒီစိတ်ဟိုးသွားပြီးတော့မသွားပဲနဲ့တခုတည်းတော့အာယုံကိုစိတ်ထားတဲ့သဘောလေးတမိနစ်ကြာလဲသမာဓိရနော်ဟုတ်ကဲ့ဗျာစက္ကန့်30ကြာလဲသမာဓိနားလေဟုတ်ကဲ့ဗျာမိနစ်30ကြာလဲသမာဓိပဲတဏှာကြီးကြာလဲသမာဓိပဲဟုတ်ပြီဟုတ်ကဲ့ဗျာအေးဒါအဲ့ဒီလိုစက္ကန့်မိနစ်အနည်းအားဖြင့်အာယုံကမသွားပဲနဲ့အာယုံတစ်ခုလေးနဲ့စိုက်ပြီးတော့ထားတယ်အောက်ဒီပတ်လက္ခဏာလို့ပြထားတယ်အာယုံနဲ့မပြတ်မဲနဲ့ဒီအာယုံနဲ့တစ်ခုတည်းကြီးရင်းနေမှုဒီသမာဓိခေါ်ပါ යි နော်ဟုတ်ကဲ့ဗျာဒါတဲ့တို့တရားပွားများအားထုတ်တဲ့ဒီသံလမ်းသမထလမ်းကပွားများအားထုတ်တဲ့သမာဓိတွေဒီလိုနဲ့မရဘူးပေါ့နော်ဟုတ်ကဲ့ဗျာဒီလိုနဲ့မရဘူးဟိုကြတဲ့စီကံကြီးစီကအင်္ဂါကြီးတဲ့သမာဓိတွေအထူးဖြင့်ထူထောင်ရတယ်ဟိုသမာဓိကတစ်မျိုးသံလမ်းသမာဓိနာကြတော့သမာဓိကြာနတ်သူစီကနီးလာတိုင်းကြာနဲ့ထူထောင်ရတယ်ဒါနဲ့အခုဒီပထူတတလုံးကိုသဘောတရားလေးဆက်အောင်ပြတဲ့နေရာမှာအတုံးလုံးဖဲအထူးပြတန်တဲ့လူကပြောက်စိတ်ပြီးတော့ဟာပထူတဆိုတာသဘောတက်တဲ့ကလေးပါပဲတဲ့သိမို့လားသိပါပြီဆရာအဲ့ဒီအသိဉာဏ်ကပညာမဟုတ်လားပညာပါဆရာဒါဒီပညာဆိုတဲ့အမောပညာကြီးစေတသိက်ကြီးဟာပေါ်ထွက်လာအနည်းဆုံးအကြောင်းဒီဘယ်လိုလဲဆိုတော့သမာဓိဓာတ်နော်ဟုတ်ကဲ့ဆရာအသေးစိတ်သမာဓိထူတော်ပါလိမ့်လေဒီပညာအသိဉာဏ်ကြီးပေါ်ထွက်လာအချင်းများပြောပြီးထူတော်ပါလိမ့်စိတ်ရင်းနဲ့ဒီကဘယ်မှာပြောထူတော်ပါလိမ့်လေးကြမလို့လားလိုပါလေဆရာဘယ်မှာသွားပြီးပြီးတာထူတော်တာဟုတ်ပါဘူးလို့အခုလိုပဲလူအများများလာပြီးတော့ဒီဝရဏပုဂ္ဂိုလ်ဆိုတဲ့ပုဂ္ဂိုလ်ရဲ့ပြောဆိုပြတာသင်ကြားပေးနေသူလူကြီးဟာဒီစုယုံပြီးတော့အကုန်လုံးအာရုံကြီးဆိုတော့ပြောလို့တိုက်ကြမသွားတာကြီးအိမ်ကြမသွားတာကြီးနော်ဟုတ်ကဲ့ဆရာဒီကရရောင်းဝယ်တာကြီးဒီဘက်ဒီမလှည့်တာကြီးတောင်ကြောက်ကြမြောက်ကြောက်ကြဆိုတောင်းတာခါသိနေကျင်းနေဒီကဝဒန္တဟောပြောနေတဲ့ပုဂ္ဂိုလ်သင်ကြားပြတာပေးတဲ့ပုဂ္ဂိုလ်ရဲ့အမှန်တည်းစကလုံးလေးတွေတစ်လုံးချင်းနဲ့ဒီနေ့နားထဲမှာတိုက်ပြီးတွန်းလို့ပေါ့ဒီအဓိပ္ပာယ်ကြီးဟုတ်လားဟုတ်ကဲ့ဆရာအဲ့ဒါကြီးကြီးကြီးစွာနဲ့အင်္ဂရိယရနဲ့နိုင်မှတ်သားလို့ဒီပထဝီဆိုတာသဘောမြတ်တက်တဲ့ကလေးပဲဆိုတော့ပညာအသိဉာဏ်ပေါ်လာမဟုတ်လားပေါ်လာပါလေဆရာဒါသမာဓိပဋ္ဌာန်သမာဓိဒီအနည်းဆုံးတော့အကြောင်းတော့ဖြစ်လာတယ်ဆိုတော့မထင်ကြဘူးလားထင်ရှားပါလေဆရာအဲ့ဒီသမာဓိကတမျိုးဆိုတာမှတ်တယ်နော်ဟုတ်ကဲ့ဆရာဒီသမဏမုံမြတ်တဲ့သမာဓိညာအမြင်မှရအောင်ပေါ်လာတဲ့ပညာဆိုတဲ့သဘာဝရဲ့လက္ခဏာတို့ရတ္တတို့ပိစုပ္ပဒါတို့ပဋ္ဌာန်တို့သမဏမြတ်ကပြောလို့ပေါ့နော်ဟုတ်ကဲ့ဆရာဒါရဲ့ခုလည်းတို့ဒီရတ္တဓာတ်ကြီးမှာသဘောတရားတက်တဲ့ကလေးဆိုပဲအတိတ်တွေကြီးကိုပြပြသားသားနားလည်ပါအောင်နော်ဟုတ်ကဲ့ဆရာဒါတက်ကခွာရဲခေါ်ပါလေရတ္တဓာတ်ကြီးကြီးဘာကချင်းနေညာချင်းနေဘာကထူရညာထူရဝိတ္တိပစ္စည်းတော့တင်းမနေပဲနဲ့အမှန်ကတော့ဒီဝိတ္တိပစ္စည်းအထူးသောဝိတ္တိပစ္စည်းတွေမှာသင်ရှားရှိတဲ့ရတ္တဓာတ်ရဲ့အနိနာမအပြင်သင်္ကေတအမှားသားပိတ်တဲ့ပညာတည်တွေဒီလိုနားလည်တာနော်ဟုတ်ကဲ့ဆရာဒါနဲ့ရတ္တဓာတ်ကိုအစစ်အနေရဆိုပြအောင်ရှားတတ်သူရေနော်ဟုတ်ကဲ့ဆရာရတ္တဓာတ်ဒီအပီလားအနှံလားအရွယ်လားအမြင့်လားအဖူလားဥလားသာကောင်တောက်ခွဲလားဒီကြနော်ဟုတ်ကဲ့ဆရာအတုံးလုံးခဲလားဒီပြတဏ္ဍာလားအကောင်အထည်လားအမောအမွတ်အရေးဖာလားအချူပြအဝါလားဒါလေးရှင်းဟုတ်လားဟုတ်ကဲ့ဆရာသဘောမြတ်တဲ့ကလေးပဲဆိုတဲ့အဖြစ်ကြီးပြီးသွားဒါနဲ့ရတ္တဓာတ်ကြီးပြီးအောင်ဘယ်နဲ့လို့မှတ်တာရှားလာဖြစ်ရင်ရတာလို့ပြီးသွားဒါချင်းကြီးမျိုးတော့ပါနေပါလေဆရာဒါရဲ့ခုနပြောတဲ့အတုံးလုံးခဲအကောင်အထည်ဒီပြတဏ္ဍာပျောက်တော့လက်ကခွာကြည့်အောင်နော်ဟုတ်ကဲ့ဆရာကိုင်းမင်းကပြီးအဲ့ဒီတော့ပဲရှင်းပါလေဆရာရှင်းတာပါတတ်တော့ရတာတတ်ပါဆရာဒီရတာတတ်မှန်ပြီဟုတ်ကဲ့ဆရာဒီနေ့အနေနဲ့လူကရှင်းလိုက်ဆိုမကြည့်တဲ့ရှင်းမှာပေါ့ဟုတ်ကဲ့ဆရာဒါတော့ဟုတ်ပါလေဆရာရှင်းတာပါလို့ဆိုဒါရှင်းတာမကြည့်ဘူးပေါ့မကြည့်စားနဲ့မကြည့်တာရှင်းတာပေါ့ရှင်းတာမကြည့်ဘူးမကြည့်တဲ့ရှင်းတယ်ဟုတ်မို့လားဟုတ်ကဲ့ဆရာဒါလူကြီးငါဒီလူရာဒီဒီတိုင်းနေကြဒီတော့ဒီရှင်းနေဆိုတော့ရတ္တတကြမကြည့်ဖြစ်နေဘူးလားရှင်းနေပါလေဆရာအတုံးလုံးဖြစ်နေဘူးလားရှင်းနေပါလေဆရာအေးအဲ့ဒါဒီမှားနေတယ်ဒါကြောင့်ဒီဘုရားကိုယ်တော်ခေါ်တော်မူတဲ့ရတ္တတကြီးအတုံးလုံးခဲအတိအပွင့်အရွက်အခအမြင့်အစရှိကြပြီးအကောင်တွေထူကြတဲ့အပေါ်မှာအရေးကလေးမှမရှိပါဘူးနော်ဟုတ်ကဲ့ဆရာသဘောမြတ်တက်တဲ့ကလေးဆိုတဲ့အတိတ်တွေရတာသိသွားတိုက်ကောင်းပါမရှိပြရှင်းရလားရှင်းပါလေဆရာရှင်းရရတာပေါ့နော်ဟုတ်ကဲ့ဆရာမရှိပြရှင်းလို့မှရင်မရှိကြရင်ဒီအရှင်တောင်းပေါ့ရောက်ပါတယ်ဆရာလုံးမလားဟုတ်ကဲ့ဆရာဒါမရှိဆိုတဲ့ချက်တောင်းပါနော်ဟုတ်ကဲ့ဆရာဆိုတဲ့ချက်နဲ့ကြီး
လောကကျင်ပြီးတော့မကြီးတို့ပြောမှရှိသေးလား မရှိပါဘူးဆရာ အားလုံးမရှိ မကြီးကြီးကြောက်သွားလို့ပါ ဟောမကြီးကြောက်ပါဘူးနော် ဟုတ်ကဲ့ဆရာ မကြီးကြောက်ပါဘူးကြောက်ပါပါလေငကိုရဲ့ ငကိုရဲမကြီးကြီးမရှိတော့ပါဘူး အေးမရှိနော် ဟုတ်ကဲ့ဆရာ သာသနာပညာပုံစံမှတ်ပြီးတော့လူငယ်နဲ့မကြီးပြောတော့ပေါ့ ဟုတ်ကဲ့ဆရာ ဟောဒါသာသနာပညာငကိုရဲ့မကြီးပါရှိတယ်အခုတော့လောကတင်မေးကြတော့မကြီးတောင်းဖြစ်ကြနော် ဟုတ်ကဲ့ဆရာ ကျန်တဲ့လူကြီးလား ရှင်းပါတယ်ဆရာ ဟောခုနကတော့မကြီးရဲ့ဆင်းတယ်တို့မလား ဟုတ်ကဲ့ဆရာ မကြီးရဲ့ဆင်းရုံမှန်ရဲ့မကြီးပြောင်းရင်အရှင်လက်ပြောက်မှာပေါ့ဆိုတော့အခုတော့အရှင်လက်ပြောက်ပြီလား မပြောက်ပါဘူးဆရာ ဟောဒီအရှင်လက်ရတ္တကြီးပေါ့နော် ဟုတ်ကဲ့ဆရာ ဟောမကြီးကပြောက်တယ်ရတ္တမပြောက်ဘူးတို့လား ဟုတ်ကဲ့ဆရာ ကောင်းပါပြီတော့မကြီးနဲ့ဆက်တွယ်နေတဲ့အဲ့ဒီအပုံကြီးရေးချောကွာအဝိပါးနဲ့ဖြစ်နော် ဟုတ်ကဲ့ဆရာ အဲ့ဒီဇာနဲ့တူ ရှင်းပါတယ်ဆရာ ရှင်းလာရဲ့ ဟုတ်ကဲ့ဆရာ မကြီးနဲ့အဆက်တို့ကိုပြတ်ပြီနော် ဟုတ်ကဲ့ဆရာ မကြီးတောင်းတို့ပြီးတော့ရှင်းတယ်ဘာလို့ရှင်းမကြီးတောင်းကရှင်းတယ်ကောင်းပြီအခုတော့မကြီးတောင်းကိုလုံးဝမရှိတော့ရေဖြစ်နော် ဟုတ်ကဲ့ဆရာ ဒါပေမဲ့အရှင်တတ်တော့ မပြောက်ပါဘူးဆရာ ရတ္တကြောက် မပြောက်ပါဘူး ဟောရတ္တဒီကြီးလည်းပြောက်ဘူးနော် ဟုတ်ကဲ့ဆရာ ဒါလည်းအဲ့ဒီအရေးလေးပြန်ပြီးတော့ကျိုးတော့အနှစ်ကြကြောက်တော့ ကြားပါတယ်ဆရာ ဒီနဲ့ကျိုးနာနာချက်ဟုတ်လား ဟုတ်ကဲ့ဆရာ အနှစ်ကြအရေးဟုတ်တယ် မဟုတ်တော့ပါဘူးဆရာ နေကြီးကြီးနေမှာနော် ဟုတ်ကဲ့ဆရာ အဲ့ဒီအနှစ်ရှာနေတူ ရှင်းပါတယ်ဆရာ ဒါလည်းရှင်းတာပဲလား ဟုတ်ကဲ့ဆရာ ဒါကအရေးတွေကမကြီးတွေကပြောက်သွားပြီရတ္တကပြောက်ကြလား မပြောက်ပါဘူးဆရာ အခုမကြီးနေမို့လို့ရှင်းတာပဲလေမကြီးနဲ့အဆက်ကြောမကုန်သေးတော့ဘောနော် ဟုတ်ကဲ့ဆရာ မကြီးဒီအနှစ်တွေထည့်တာနဲ့ရှင်းမှာပေါ့လာကြပြီနော် ဟုတ်ကဲ့ဆရာ ကောင်းပါပြီမကြီးကြီးကိုကြောက်ဖြောက်ပြအဲ့ဒီအနှစ်တွေစုဆောင်ပေါင်းပြီးတော့လုံနေတဲ့အပေါ်ကအဖုံးလေးတိတ်တခါတော့မီးရင်းထိုးချနော် ဟုတ်ကဲ့ဆရာ ဒါဖြစ်တယ် ပြာဖြစ်သွားပါပြီ ပြာဖြစ်သွားရဲ့လား ဟုတ်ကဲ့ဆရာ ကဲမကြီးကြီးအဆက်ကိုစီးသေးရဲ့ မရှိတော့ပါဘူးဆရာ မီးရင်းကိုထိုးလိုက်တန်ပြရှိကြမလို့ပါဘူးနော် ဟုတ်ကဲ့ဆရာ မကြီးကြီးနဲ့အဆက်ကိုပြသွားပြီမှန်ပြီလား ဟုတ်ကဲ့ဆရာ အဲ့ဒီလုံနဲ့ကြနဲ့ပြာကွေးလေးကိုစမ်းလိုက်ကြည့်ရမယ်လေ ရှင်းလာပါပဲဆရာ လိန်ဘယ်တော့မှတူကြီးဘယ်တော့တူကြီးရောဟဲ့ညာလေးကိုဖွင့်နေကြတာစမ်းတူကြီးရှင်းလုံးလား ငန်းကြရလိမ့်နေပါလေ အဲ့လိုလုပ်ပါအဲ့ဒီငါကြရဘာတတ်တော့ ရလာတတ်ပါပဲဆရာ သူမကြီးနှစ်ကနေတော့ပြန်ဖြစ်သွားတယ်ရတဲ့ကကြောက်ပေါ့ မပြောက်ပါဘူးဆရာ မကြီးနှစ်ကကြောက်သွားပြီလား ပြောက်သွားပါပြီဆရာ ပြာဖြစ်သွားနော် ဟုတ်ကဲ့ဆရာ အဲ့ဒီပြာပြန်တော့ရေထဲပြီးစားချက်ကရေးပြီးယူပြီးတော့ဟာဖြစ်လားဟာဖြစ်တယ်နီးလား ဟုတ်ကဲ့ဆရာ ခုနပြားတော့ကြောက်ပါပြီလား ပြောက်သွားပါပြီဆရာ အဲ့ဒီစားရှာနေတူရွယ်နဲ့ ငန်းပါတယ်ဆရာ ငါနေလား ဟုတ်ကဲ့ဆရာ ရှင်ဝဲဘူးလားနော်ငါနေလား ဟုတ်ကဲ့ဆရာ ခုနပြားတော့ကြောက်ပါပြီလား ပြောက်သွားပါပြီဆရာ ရတဲ့ကတော့ကြောက်ဘူးပေါ့ မပြောက်ပါဘူးဆရာ ဒီစားကိုရိုးဖို့မင်းလို့ဒီရုပ်တုံးရုပ်ခဲဒီရုပ်ဝတ္ထုပစ္စည်းမပြောက်ကြကာလပတ်လို့မင်းရှာမှာတို့ကြည့်ကြည့်ရင်ရှာမှာတွေ့ကောင်းတော့တွေ့နိုင်တော့တွေ့တော့ဆိုတဲ့အတွေ့သဘောလေးတွေ့ တွေ့ရတယ်ဆရာ ဒါပါတတ်တော့ ရလာတတ်ပါဆရာ သူ့ကြတော့ကြောက်ကောင်းရဲ့လား မပြောက်ကောင်းပါဘူးဆရာ ဒီကဒီဘက်ကပြင်းရလန်းကသွားလားပြင်းရလန်းကတလိုင်းကကြောက်လို့မင်းစားမင်းကြီးတဲ့စားဒီဘက်ကမကြီးကြီးနော် ဟုတ်ကဲ့ဆရာ မကြီးကြီးထောင်းမကြီးကြီးအနှစ်ဒီဖြစ်ရေကျော်ပြန်စစ်ရေဘွားကနေပြီးတော့အနှစ်တစ်ခါကြီးအနှစ်တစ်ခါအနှစ်ဘွားရောက်ကြတော့လုံတဲ့အတွက်ပြီးင်းတိုက်ဖိုးနဲ့နာနာထိုးဖြူဖိုးဆိုတဲ့ပြန်လေးတွေရောက်ကြောက်ပါဘူးပြင်းရလဲရနော် ဟုတ်ကဲ့ဆရာ ပြန်လေးတွေဘွားရောက်ကြတော့အဲ့ဒီပြန်လေးရင်းနဲ့ဆိုရေကြီးကြီးထားဖြစ်ကြနော် ဟုတ်ကဲ့ဆရာ အဲ့ဒီထားဝဲနောက်တစ်ခါရေကြီးရဲ့လွှမ်းပြလုံးနဲ့ကြာမြေဖြစ်ဒီရေလေးရှားတဲ့တူခါရတယ် နေကြီးရတာရှိပါ အပြင်းရတယ်ရတယ်မကင်းဘူးနော် ဟုတ်ကဲ့ဆရာ ရတဲ့ခင်ဗျားကြီးရလား ရှိပါတယ်ဆရာ အဲ့ဒီမကြီးကြီးဘွားကနေပြီးတော့ဟိုးမြေကြီးဘွားပြန်ဖြစ်တဲ့နေရာထိအောင်ပြပြင်းရလိုင်းကနေချပြီးတော့ဆင်းထားဟောဒီကတော့မရှာတူမကြီးကြီးဘွားတူနော် ဟုတ်ကဲ့ဆရာ မကြီးကြီးဘွားတူကြည့်တယ်ရတာရှိတယ်လား ရှိပါတယ်ဆရာ မကြီးကြီးထောင်းတာတူကြည့်တယ်ရှိရလား ရှိပါတယ်ဆရာ ကြောက်ဘူးတော့ မပြောက်ပါဘူးဆရာ အရေးသေးတာတူကြည့်တယ်ရတာရှိတယ်လား ရှိပါတယ်ဆရာ အနေကလေးတွေသိလို့ရတာရှိတယ် ရှိပါတယ်ဆရာ အဲ့ဒီအနေကလေးတွေပြာပြောင်းသူပြာဘွားကြတယ်ရတာရှိတယ် ရှိပါတယ်ဆရာ ရှိသေးတယ်ကြာဒီပြာလိုပဲရေချိုပြီးတော့စားချက်တွေစားဘွားရောက်တယ်ရတာရှိတယ် ရှိပါတယ်ဆရာ ဒီစားရဲ့မြေကြီးရဲ့floor ပြသွန်းပြသုံးနေကြတော့မြေဖြစ်တယ်မြေကြီးဘွားကြောက်လေရတာရှိတယ် ရှိပါတယ်ဆရာ ရတာကြောက်ပေါ့ မပြောက်ပါဘူးဆရာ အဲ့ဒီမြေဘွားတခါပြန်တက်ပေါ့ကအိုးကြီးအင်းကြီးပေါ့နော် ဟုတ်ကဲ့ဆရာ ဒါလည်းရတာနဲ့ပေါ့ ရလာတတ်လဲပါဆရာ ဒီက
ပရမတ်လိုက်ရည်ဆွဲရချလာပြန်တို့ကြည့်ရတာတအခုမြေကြီးဘဝနေအိုးကြီးအင်ကြီးဖြစ်လိုက်ကြပါနော်ဟုတ်ကဲ့ဗျာပြန်တို့ကြည့်ရင်ပြီးကောင်းတယ်ဆိုတော့ယာမတိရှိနေရတာတကြီးတော့ရှိပေါ့ရှိပါတယ်ဗျာဒီကမြင်မကြီးအစနဲ့ရှားရပြီမရပါဘူးဗျာမကြီးဘဝနေပြက်ပွားတယ်နော်ဟုတ်ကဲ့ဗျာချက်တိုင်းပြက်၆တိုင်းကြောက်ဒီပညာလိုင်းကပေးကြကြည့်ဘာဖြစ်လို့ချက်တိုင်းပြက်ကလေး၆တိုင်းကြောက်ကလေးဆိုတော့ဒီဘက်ကပညာကမကြီးဘူးဆိုတာငကိုးမှမကြည့်ပဲတန်ထနာပညာဒီအပြီးရုပ်မြင်ဒီပုံစံလေးမြင်သဘောတော်တဲ့လူငယ်နေပါအပြေတော့မလွဲပါဘူးဗျာဒီပြည့်နေကစကဘာဥဒ္ဓလူပညာကြီးကဟောတာမကြီးဘူးဒီလိုသမုတ်နော်ဟုတ်ကဲ့ဗျာဒီရဲ့အပြီးဒါတို့မကြီးဘူးလေကလေးလူကြီးအစအကုန်ကားလေဒါလည်းတန်တန်ကြည့်ပြောနေပုံစံကြည့်ပြောနေအမှားသားလေးဒီမလားလာပါလေဗျာတန်ထနာပညာပဲမကြီးဘူးဆိုတာအတောင်းလိုက်အတုံးလိုက်အလုံးလိုက်အခဲလိုက်တိုင်ရယူချစ်ဒါကနာပညာပဲဒီမလားဟုတ်ကဲ့ဗျာပရမတ်နဲ့ကြည့်ရင်အတောင်းနဲ့ကြည့်အလုံးအတုံးလုံးခဲလုံးကြည့်ဘာကြည့်ဒီမလားဟုတ်ကဲ့ဗျာဒါရည်ဒီပညာကတော့6တန်းကြောက်တယ်7တန်းကျက်တယ်ကျက်ပါလားကျက်ကြပါလေဗျာဒီပရမတ်လိုင်းကဆရာမတို့ကြည့်ကြည့်ရင်လိကောင်းတယ်ဆိုတော့ရတတ်တယ်ကပြက်တယ်မပြက်ပါဘူးဗျာကြောက်တယ်မပြောက်ပါဘူးဗျာဘယ်ပြက်မလဲဘယ်ကြောက်မလဲကွာသူကသဘောတရားအမြဲတမ်းသင်ရှားရှိတယ်ရတတ်တယ်ကြီးနော်ဟုတ်ကဲ့ဗျာအဲ့ဒီရတတ်ကြီးအတုံးအလုံးအဖေအကောင်အထည်အထီးပြကနာအမှုံမှလုံးလုံးရှိတဲ့တရားဟုတ်ပါဒါအရင်ကြီးသဘောတရားအရင်ဘာသဘောတရားတော့ဆရာမတွေ့ကောင်းတော့တွေ့နိုင်တော့တွေ့ရတော့အတွေ့သဘောလေးကြီးရတတ်ကြီးမှတ်ပြီလားဟုတ်ကဲ့ဗျာဒါအဲ့ဒီရတတ်ကြီးကိုယ်ပြန်နေတာကွာနေကောင်းအစားစီရနေတကူလို့ညံနဲ့တကယ်တော့မလုပ်ပါနဲ့မိစ္ဆာနဲ့မပြန်တွေ့ပြန်ကောင်းအစားစီရပြတွေ့ပါလေဆရာစီကောင်းနေလားဟုတ်ကဲ့ဆရာခဏနေငါကြတယ်လို့ပါကောင်းရဲ့အရာကရှိပါလေသူမပြောငါကြတာပြောအရာကတွေ့တယ်တွေ့ပါလေဆရာစီရပြီပေါ့နော်ဟုတ်ကဲ့ဆရာအဲ့ဒီရတတ်လွတ်နေတဲ့နေရာအပြင်ဘက်ကကြားလို့ရှိရင်တရွေးကားလည်းနေရာလေးမရှိသလားမရှိပါဘူးဆရာကျန်တာအကုန်တွေ့တယ်ပေါ့တွေ့ပါလေဆရာဒါပေမဲ့ရတတ်အပြင်ကပြင်အကုန်လုံးတစ်ပြုံလုံးပေါ့ဟုတ်ကဲ့ဆရာဟုတ်ပါလားဟုတ်ကဲ့ဆရာအပြင်မို့ဒီခြံနဲ့တွေ့တယ်တွေ့ကောင်းတယ်ဆိုရရတတ်တွေ့ကြတာအထက်ခွဲကြည့်ရင်တွေ့ဒီမှာတွေ့မှာပဲလို့စိတ်ထဲမှာမထင်မြဲကြည့်ခွဲကြည့်လားအစိတ်အမွားမှာအေးဒီအေးသားတွေလှမ်းသွားကြည့်နေအလားကနေရှားပြီးတော့ရှားလေးနဲ့တူကြည့်တွေ့ပါလေဆရာရကြတာလေဟုတ်ကဲ့ဆရာအမီးတော့မတတ်တော့ဘူးပေါ့မတတ်တော့ပါဘူးဒီဟုတ်အမီးတော့မတတ်တော့ဘူးဒါပေမဲ့မင်းရှားမှာချိန်မှာပဒါအပြည့်ပြည့်မှာလာပြီးတော့တိုးတယ်ဖြည့်တယ်ထိုက်ကြိုက်တယ်ဆိုတာတော့မကြည့်ဘူးပေါ့တွေ့ပါလေဆရာဒီကြောင့်ကွအဲ့ဒီအတွင်းသားတွေလည်းပဲမစ္စတာနဲ့တို့ကြည့်လို့မတွေ့ကောင်းမှုဆိုတဲ့ရတတ်ကင်းပြတ်နေတဲ့နေရာလေးကတရေသားလေးနဲ့နေရာလေးရှိသလားမရှိပါဘူးဆရာအကုန်ပြည့်ပေါ့အပြည့်ရှိပါတယ်ဆရာအဲ့ဒါနဲ့ပြန်ပြီးတော့ညနေစီနဲ့သုံးတတ်ကြည့်ကြအရင်တော့ငါခေါင်းရှိတယ်လက်ရှိတယ်ကိုယ်ရှိတယ်ခြေရှိတယ်ငါယောက်ျားငါပုဂ္ဂိုလ်ငါသရဝငါအကောင်အထည်အသွေးနဲ့အလားနဲ့အယိုးနဲ့အဆင့်အရေးကားနဲ့ငါတို့သင်တယ်ကိုညကရကိုရောညဟောတော်မူသောသဘောမြတ်တက်တက်တာသိချာရှိတယ်ဆိုတဲ့ရတတ်ကြီးနဲ့ဝေဖန်ရင်ငါကိုဒီကူလုံးမှာရတတ်ကင်းပြနေတဲ့နေရာလွတ်နေတဲ့နေရာတရေသားလေးမှာကြာမရနော်ဟုတ်ကဲ့ဆရာဒီကူလုံးအပြင်းရတတ်နဲ့ဝေဖန်ကြည့်ရင်ရတတ်အပြည့်အနဲ့ရှိရတယ်ဆရာအဲမြစ်ကိုမှာရတတ်လွတ်တဲ့နေရာလုံးဝကြာမရဘူးဆိုတော့ဒီကူလုံးကရတာတတုံးရတာတခရီးမနေဘူးလားနေရတယ်ဆရာအေးအဲ့ဒီညာနဲ့ပြန်ကြည့်လိုက်ရင်ရတာတတုံးရတာတခရီးလွှဲရင်မြစ်ကိုဘာမှမရှိနော်ဟုတ်ကဲ့ဆရာအဲကောင်းပါပြီရတာတအပြည့်အနဲ့ရှိပါတော့လေ၎င်းရတာတကြီးအတုံးလားအလုံးလားအခဲလားအကောင်အထည်လားအပုံမွားလားအရေးပါလားမင်းမနဲ့ကြောမရှိပါဘူးဆရာဟာရှိသဘောတရားသက်သက်ကလေးရှိပါတယ်ဆရာသဘောတရားသက်သက်ကလေးအမြင်ကိုရအောင်ခုရတတ်တာသဘောနားလည်ပြီမင်းကိုမှပြန်ဝေဖန်ရင်မင်းကိုကြောက်တယ်ကြောက်လားကြောက်ပါတယ်ဆရာအေးကြောက်တယ်နော်ဟုတ်ကဲ့ဆရာအဲဒါကြောင့်ရတတ်ကိုယ်တော်ပြန်တင်၎င်းဒီတိုင်ပြင်မှာရတတ်တဲ့သဘောနော်ဟုတ်ကဲ့ဆရာဒါရတတ်ပြီခေဝပฏิဟိနလက္ခဏောရသောခေဝဝိညာဏတဝိပယသာဝရသောနော်ဟုတ်ကဲ့ဆရာသတ္တိဝခောစရပဋ္ဌာနောအပိစုပဋ္ဌာနောသတိမဟာဘူတပဋ္ဌာနောလက္ခဏာရဲ့ရတ္တရဲ့ပိစုတံပဋ္ဌာလက္ခဏာကဘယ်လိုဒီမှာပဒါရမှာလာပြီးတော့ထိတယ်တိုက်တယ်ခိုက်တယ်ဆိုရင်ရတတ်တယ်လို့ပြီးရမလားဟုတ်ကဲ့ဆရာက
ကိစ္စကဒီရဲ့ကိစ္စဘာလို့ရတတ်ရတတ်ဇေဝဝိညာဉ်ကိုအာယုအဖြစ်ဖြင့်ကျေးဇူးပြုနော်ဟုတ်ကဲ့ဗျာဇေဝဝိညာဉ်စိတ်ကလေးကိုအာယုအဖြစ်ဖြင့်ကျေးဇူးပြုဇေဝဝိညာဏတ္တဝိဇ္ဇာဘာဝရသောဇေဝဝိညာဏတ္တဇေဝဝိညာဉ်စိတ်ကလေးအားဝိဇ္ဇာဘာဝရသောအာယုအဖြစ်ဖြင့်ကျေးဇူးပြုခြင်းကိစ္စရှိ၏ဒါမလားဟုတ်ကဲ့ဗျာပိစုပဋ္ဌာန်ဘာလို့သိရှိတဲ့အတိတ်ပြောကြမှာတတ္တိဝဘောဇရာပိစုပဋ္ဌာန်တော့တတ္တိဝထိုသက္ကုဝိညာဉ်စိတ်ကလေးဤဘောဇရာပိစုပဋ္ဌာန်တော့ကျက်စားရအာယုအဖြစ်ဖြင့်ရှိရှိခြင်းဒါလည်းဒီယတ္တတို့ယတ္တတက်ဖြစ်လာတဲ့အနည်းဆုံးအကြောင်းပြောကြမှာသူဖြစ်လာတာတခြားမဟုတ်ဘူးတဲ့ပထဝီအာရောတေဇောဝါရောဆိုတဲ့ဓာတ်ကြီး၄ပါးအမိပြုပြီးဖြစ်လာတယ်နော်ဟုတ်ကဲ့ဆရာဒါတော့သတုမဟာဘူတပဋ္ဌာန်တော့ပထဝီအာရောတေဇောဝါရောဆိုတော့ဓာတ်ကြီး၄ပါးပြီးတော့အကြောင်းရှိဒီနာကြီးနဲ့မိနစ်30လောက်အခုကကျင်းရရောက်လာတော့ဆိုရင်မကျင်းဘူးအကြောင်းတူရှိပြီးလိုက်တာပဲကျင်းရဖွင့်ကြည့်လိုက်တော့အခုကမှမိလောင်လို့လောင်တဲ့ရက်ွက်လည်းပါလာဒါကြီးကဟိုကလောင်ပြီးချင်းရက်တဲ့ကျင်းရဖြစ်တော့တရင်ကအစုံရှိမပါဘူးဒါရပခုတ်ကူအနောက်ပိုင်းမြို့အနောက်ကြားခန္ဓာရက်ွက်ဒီလောင်နေလူပါလာအေးဘယ်နဲ့လောင်နေတော့မပါဘူးကိုယ်လည်းပြုံးနေကြတယ်အဲ့ဒါကလောင်နေမိရတယ်နေရာတစ်ချက်လောက်စလောင်နေရာတစ်ချက်လောက်လောင်တော့နှစ်ချက်လောက်ကျတော့မိနစ်နဲ့ပြောရတော့အဲ့ဒီမိနစ်ရိုက်တဲ့ကျင်းနာမယ်ဒီလိုကျင်းနာရုပ်တရားချင်းရက်လိုက်တာလည်းပဲဒီမှာရုပ်ရဲ့သတင်းစကားမတိမကာပဲနဲ့ကြားလို့ရှိအကျိုးဆိုတာမျိုးကတောင်းတင်းတော့ကြည့်တော့ဒီတော့ဒီသင်္นานပေးနေတဲ့ဆရာလုပ်တဲ့ပုဂ္ဂိုလ်မှာအတော်မတတွေးနေရင်စိတ်ဆင်းရဲမှာဆိုကျူတင်ပြီးတော့အမြန်ဆုံးသိအောင်အကြောင်းကြားခြင်းပါပဲဒါတော့မြို့အနောက်ကျခန္ဓာရပ်ပေါ်မှာလောင်နေဒီနေ့တော့သတင်းစာတွေတိတိကျပါလာတော့လည်းပဲအတိုက်အဆနေပါအိမ်ကြီးပေါင်း30နဲ့5အိမ်ကျိုးတော့တော်တော်လည်းတန်ဖိုးများပါတယ်15သိန်းတော့သုံးသွားအဲ့ဒီရက်ွက်တယ်လည်းပခုတ်ကူတင်နာမိတင်နာလာပြီးတော့ပဲများပခုတ်ကူကလည်းအောင်လောင်နာရက်ွက်လိုက်လောင်နာလောင်တဲ့ရက်ွက်လည်းပါလာဒါကြီးကဟိုကလောင်ပြီး